Kaya alam din sa atin. Tinam sa atin naman, kaya bashin bit fiashin ah. Mudada taon chinyo sabdash pabuzo kumyam na shop cross. Namo Tassa Bhagavato Arahato Sama Sambuddhassa. Namo Tassa Bhagavato Arahato Sama Sambuddhassa. Namo Tassa Bhagavato Arahato Sama Sambuddhassa. Nendo dinena mialo milava ineneta nasa takune salava nasa li penenganune budurime dudia sensa osamena 298 Dashi khanda nededa khanda အကြောင်းကိုပြောနေတဲ့နေရာမှာဝိညာဉ်နဲ့ခန္ဓာစိတ်ရဲ့အစုကိုပြောနေတာအဲ့ဒီတမှာစိတ်တွေရဲ့အလုပ်ကိုပြန်ပြောတာပေါ့နော်ပရိသန္တိကိစ္စဘဝင်ကိစ္စစသည်ဖြစ်ပေါ့နော်ကိစ္စဆိုအလုပ်ကိုပြောတာဦးဇင်းတို့ခန္ဓာမှာရှိနေတဲ့ရုပ်တွေကပဲအလုပ်လုပ်တာမဟုတ်ဘူးစိတ်တွေလည်းပဲအလုပ်လုပ်တာပါပဲအဲ့လိုလုပ်တဲ့နေရာမှာအကျိုးစိတ်ကအလုပ်လုပ်တာနဲ့အကြောင်းစိတ်အလုပ်လုပ်တာမတူပါဘူးအခုဇောလုပ်ငန်းဆိုတာအကြောင်းစိတ်ပြီးတော့အကြောင်းအကျိုးလွတ်တဲ့စိတ်ကုသိုလ်အကုသိုလ်ရဲ့ကရိယာရဲ့ပေါ့ဗျာအဲ့ဒီစိတ်တွေရဲ့အလုပ်လုပ်ပုံကိုပြောပြတာအဲ့ဒါမှဒီတစ်ပတ်လည်းပြောပြီးသားပေါ့နော်အခုပြန်ပြောပြီးတာပေါ့ပင်စဒွါရမှာအစင်းရူပယုံစတဲ့အရာတွေဟာမန္တာယုံဖြစ်ခဲ့မဲ့ဆိုရင်မန္တာယုံဆိုတာအထင်ရှားတယ်မြင်တာနဲ့သိတယ်ကြားတာနဲ့သိတယ်အနတ်ရတာနဲ့သိတယ်စားတာနဲ့သိတယ်ထိတာနဲ့သိတယ်ပေါ့နော်အဲ့လိုဝီတိဖြစ်ခဲ့မဲ့ဆိုရင်ပိုင်းခြားတဲ့အာယုံမှာပဲကာမကုသိုလ်စိတ်8ပါးအကုသိုလ်စိတ်က12ပါးပြီးတော့ကာမကိရိယာစိတ်9ပါးဟာတိတုပ္ပတ္တပါနဲ့မာကိရိယာ8ပါးပေါင်း9ပါးပေါ့နော်အဲ့ဒီ29ပါးသောကာမဇောတွေဟာ6ကြိမ်9ကြိမ်ဇောအဟုန်လုပ်ငန်းကိုဆောင်ရွက်ပြီးဖြစ်ပေါ်လာတယ်ပြောတော့တူတုတ်ပေါ့နော်အမေကိုနားလည်ဖို့ကကာမကုသိုလ်စိတ်8ပါးဘယ်ချိန်မှာဘာကိုအောင်ပြုပြီးဖြစ်တယ်လဲပြီးတော့အကုသိုလ်စိတ်12ပါးပြီးရင်ကာမကိရိယာစိတ်9ပါးတခုစီပြန်ပြောပြမယ်ကာမကုသိုလ်စိတ်8ပါးသည်လူပြေနတ်ပြေလူလည်းဖြစ်စေနိုင်တယ်နတ်လည်းဖြစ်စေနိုင်တယ်သူပြောတာပင်စဒွါရဝိချိမှာလို့ပြောတာကိုအဲဆိုပင်စဒွါရဆိုမျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့9နေရာအဲ့ဒီ9နေရာမှာဖြစ်တဲ့ကုသိုလ်စိတ်ဆိုတာကကုသိုလ်အာယုံပြုမှာကုသိုလ်စိတ်ဖြစ်တာဒါဆိုရင်ကာမကုသိုလ်10ပါးကိုတစ်ချက်လောက်ကြည့်မယ်ဥစဉ်မှာမျက်စိရှိတယ်ဘာကိုကြည့်မှကုသိုလ်ဖြစ်မယ်ဘုရားတော်ဗျာသမဏနိစ္စဒသနာကုသိုလ်လုပ်ပြီးတော့ဉာဏ်ဉာဏ်စွာဘဝကိုဖြတ်သန်းနေတဲ့ပုဂ္ဂိုလ်တွေကိုကြည့်တဲ့အခါမှာကုသိုလ်ဖြစ်တယ်တဲ့ဒါလည်းပဲကုသိုလ်ဖြစ်ခြင်းလို့ဖြစ်တာမဟုတ်ဘူးရော့နေသောမနတိကာရစိတ်ထားမှန်တာပေါ့ဗျာအိုးကောင်းတာကိုလုပ်တာကောင်းလိုက်တာမြင်တဲ့အချိန်မှဖြစ်တာပြီးတော့နားလည်းပဲဒီတိုင်းပဲအတန်ကြားရုံနဲ့ကုသိုလ်ဖြစ်တာမဟုတ်ဘူးကောင်းတဲ့အတန်လည်းကြားရမယ်ကောင်းတဲ့စိတ်လည်းရှိနေရမယ်အဲကြောင့်ကာလေနဓမ္မတဝနံနားနဲ့ပတ်သက်ပြီးကုသိုလ်ဖြစ်ခြင်းနဲ့ဆိုရင်တင့်တော်တဲ့အချိန်မှာတရားကိုနားထောင်ပါ
ကစက်ကိုခွင့်မဟုတ်ဘူးတငယ်ချင်းလည်းပဲမိသားစုချင်းလည်းပဲကုသိုလ်စိတ်ကိုဖြစ်စေနိုင်တဲ့စကားကိုပြောပြရတယ်ခက်တာကဗျာလူဆိုတဲ့ပုံကလည်းပဲဗျာအားပြီးဆိုရင်စကားပြောတဲ့အခါမှာအနည်းဆုံးတန်ဖတ်ပလာပါအကျိုးမရှိတဲ့စကားပြောမိတာများတယ်အကျိုးမရှိတဲ့စကားပြောရင်နားလည်းအကျိုးမရှိတဲ့စကားကြားတာပေါ့ဗျာကုသိုလ်မဖြစ်ဘူးအဲကြောင့်ကုသိုလ်ဖြစ်စေနိုင်တဲ့စကားကိုရွေပြောပါနားကလေရွေပြီးကြားလို့မရဘူးအတန်မှန်တယ်သူကြားတယ်ငါဘယ်တန်မှနားထောင်မပြောလို့မရဘူးဒါကြောင့်မို့ကုသိုလ်ဖြစ်စေတဲ့အတန်ကုသိုလ်ဖြစ်စေတဲ့စကားပြောပြရတယ်လူတွေကလေအားတဲ့အချိန်မှာတရားထိုင်ဖို့ကြိုးစားကြတယ်မကောင်းဘူးကောင်းတာပေါ့ထိုင်ဖို့ကြိုးစားတယ်လို့ပဲအားတဲ့ချိန်မှာကုသိုလ်ဖြစ်စေတဲ့စကားကိုလည်းပြောပြရတယ်ဒါလည်းပဲကုသိုလ်ပဲခက်တာကမျက်စိနားနှာခေါင်းရှာကိုပိတ်မှသူကကုသိုလ်ဖြစ်တဲ့ထင်တော့လေမျက်စိနားနှာခေါင်းရှာကိုပိတ်ထားလိုက်တာပေးယုံနဲ့ကုသိုလ်ဖြစ်တာမဟုတ်ဘူးဖွင့်တဲ့ကုသိုလ်ဖြစ်တဲ့ကြီးအမယ်ပင်စားတော်ရမှာကုသိုလ်ဖြစ်စေတဲ့အာယုံကြည့်ရတယ်ဒါပေမဲ့အကုသိုလ်ဖြစ်စေတဲ့အာယုံကြည့်တယ်အကုသိုလ်ဖြစ်စေတဲ့အတန်ကိုကြားတယ်အကုသိုလ်ဖြစ်နေမှာပေါ့နောက်မှတွဲရဲ့ကုသိုလ်နဲ့အကုသိုလ်ဆိုတွဲရဲ့ကုသိုလ်ဖြစ်စေတဲ့အာယုံနဲ့အကုသိုလ်ဖြစ်စေတဲ့အာယုံကုသိုလ်ဖြစ်စေတဲ့အာယုံကအာလောဘဘယ်ဟာမဆိုလောဘမရှိဘူးအာရောဒမြင်တဲ့အခါကြားတဲ့အခါမှာဒေါသမထွက်ပဲနဲ့မေတ္တာဖြစ်နေတာအကုသိုလ်စိတ်နောက်မှအကုသိုလ်စိတ်12ပါးရှိတယ်မြင်တဲ့အခါမှာကြားတဲ့အခါမှာသဘောကျနေတာလောဘခေါ်တဲ့သဘောကျတာကမြင်တဲ့အခါကြားတဲ့အခါမှာစိတ်ထက်ကမချင်မချမ်းဖြစ်နေတာဒါကြောင့်ဒေါသခေါ်တဲ့ခိုင်ကြရင်လေအတိမထားမိတော့ကြားယုံပဲမြင်ယုံပဲရှင်ဗျာဘုရားဟောတဲ့တရားမှာတရားထိုင်တဲ့အခါတရားမှတ်တဲ့အခါမှာဒိဋ္ဌိဒိဋ္ဌမတ္တသုတေသုတမတ္တမြင်တဲ့နေမှာကြားတဲ့နေမှာထားမယ်ဆိုတော့ဒီလိုတော့မြင်တဲ့အခါမှာကြိုက်လည်းမကြိုက်ဘူးမကြိုက်တယ်လည်းမဟုတ်ဘူးဒါအကုသိုလ်လားလို့မေးမယ်တတိမရှိအကုသိုလ်တတိရှိအကုသိုလ်မဟုတ်ဘူးမြင်တယ်ဆိုတာကိုတတိထားနေရင်ကုသိုလ်ဖြစ်တယ်မြင်တာလည်းဂယုမဆိုင်ကြားတာလည်းဂယုမဆိုင်မြင်နေအောင်ကြားနေအောင်ဆိုရင်ဒါကြတော့ဩပစ္စာမောဟခေါ်ပါတယ်ဗျဒါဆိုရင်ကိုယ့်ရဲ့ဘဝမှာပေါ့နော်လူလည်းဖြစ်စေတဲ့အာယုံနာလည်းဖြစ်စေနေတဲ့အာယုံကိုရွေပြီးတော့ကြည်ရွေပြီးတော့ကြားဒီတိုင်းပဲကိုယ်ကမျက်စိရှိလို့ကောင်းတာမြင်ခြင်းလို့နားရှိလို့ကောင်းတာကြားခြင်းလို့သူများလည်းပဲမျက်စိရှိတဲ့ခါမှာကောင်းတာမြင်ခြင်းမှာပေါ့ကောင်းတာကြားခြင်းမှာပေါ့ဒါဆိုကိုယ်လည်းပဲကုသိုလ်ဖြစ်အောင်နေထိုင်ပေကုသိုလ်ဖြစ်တဲ့စကားကိုပြောပေးကိုနာကပဲကောင်းတာကြားခြင်းတာမဟုတ်ဘူးသူများနာလည်းကောင်းတာကြားခြင်းမှာပေါ့ဘာဖြစ်လို့ဆိုတော့ပြောရတဲ့6ကျဲ9ကျဲ6ကျဲကိုဖက်လိုက်အားနဲ့မှ9ကျဲပဲဥစဉ်နဲ့ပြောမယ်ပထမဆုံးရှိတယ်ဒုတိယဆုံးတတိယဆုံးစတုတ္ထဆုံးပဉ္စမဆုံးသတ္တမဆုံးတတ္တမဆုံးဇော9ခါဖြစ်တယ်1နံပါတ်1ပထမဖြစ်တဲ့ဇောသည်အာဒေဝနာတတ္တိမရတာဖြစ်တဲ့အတွက်ဒီဘဝမှာပဲအကျိုးပေးတာနှစ်ဒုတိယမြောက်ဇောမှသည်သတ္တမဇောတိအလေဇော5ကျင်ဟာအာဒေဝနာတတ္တိကိုရတာမှတ်ပေမဲ့ရာဂါဇဖြစ်တာမို့လို့အကြောင်းတိုက်ဆိုင်မှာအကျိုးပေးမှာနိဗ္ဗာန်များမချင်းဆိုအမြဲတမ်းပေးတာပြောတာမဟုတ်ဘူးเนาะအကြောင်းတိုက်ဆိုင်မှာအကျိုးပေးနောက်ဆုံးတရမဇော9ခုမြောက်ပေါ့သူကြတော့ဒုတိယဘဝအကျိုးပေးမှာလူတွေအတွေ့အထဲမှာအခုဘဝရတာနဲ့နောက်ဘဝရတာအခုဘဝရတာကိုတန်ဖိုးရှိတယ်ထင်တာမဟုတ်ဘူးအာဒေဝနာတတ္တိမရရင်အားနေတာမလို့အခုဘဝအကျိုးပေးတာအာဒေဝနာတတ္တိက1 2 3 4 5 6ချိန်ကြီးတိုက်ထားတော့နောက်ဆုံးဖြစ်တဲ့တရမဇောအကောင်းဆုံးဖြစ်နေတယ်ဒုတိယဘဝမှာပစ္စည်းဥစ္စာတသက်ပြောတာမဟုတ်တော့ဘဝပထမဆုံးကပစ္စည်းပဲဘာနာလုံးပဲပစ္စည်းပဲရတာဘဝမရဘူးမတူဘူးဆိုပါစို့ပြောနေကြစကားတိုင်းမဟာတော့ပဲပြောကြတာပေါ့
လွယ်တာကိုမှတ်မိလွယ်တာလေမာတော့လေမွဲတေးလန်းနေဘယ်လိုကဲနေမွဲလည်းမသိပါဘူးဆင်းရဲလုံးလို့တဲ့သူမာတော့လို့ခေါ်တာချမ်းသာတဲ့လူကြားထဲမှာနေတဲ့လူတယောက်နိဗ္ဗာန်ဆိုတရားရဲ့စကားကိုကြားပြတဲ့အခါမှာလူချင်းစိတ်ပေါက်တာနာမာတော့ရေငါတို့မြို့မှာရှိတဲ့လူတွေကုသိုလ်လုပ်နေကြတယ်နေလဲကုသိုလ်လုပ်ပါလားနာကကြားတာကုသိုလ်စကားကြားတာလေဒါပေမဲ့နှလုံးသားလည်းခံယူဖို့လိုသေးတယ်နာအကြောင်းလည်းမရဘူးငါတို့ဆင်းရဲတယ်လေမလူဘူးငါတို့မဟုတ်ဘူးလူတယ်အားပါတော့ဗျနောက်ဆုံးဘုရားနဲ့တွေ့ဘုရားလူရတယ်ကျင့်တတ်တာထင်မထားဘူးလေဒီတော့မွဲတေးလန်တဲ့အိမ်ကိုဘုရားရောက်เสียအကြောင်းမှမရှိတာမတူဘူးဗျစေတနာထက်သန်လုံးတာကိုစေတနာထက်သန်ရင်ထိုက်တန်တာပါပဲစေတနာမထက်သန်မထက်ဘူးဘုရားကိုယ်တိုင်လှူခမ်းတော့ဗျာသူတို့လင်မယားလေလွန်ခဲ့တဲ့4-5 ရက်ကလေးကနေပြီးတော့ကုသိုလ်လုပ်မယ်ဒါကြတော့ကာယနဲ့ဆိုင်သွားတယ်ကာယဒွါရဒါနလုပ်တယ်ဆိုတာကာယဒွါရနဲ့ဒါမဲ့နာကြလို့တရားမြင်တော့ပူကောင်းတာပေါ့ဗျာမြင်လဲမြင်တယ်တရားလည်းကြားရတယ်ကိုယ်တိုင်လည်းလုပ်ရတာဗျာဒွါရတွေကအကုန်ဒီမှာဖြစ်နေတော့လေကံကောင်းတာပေါ့ဒီဘောမှာကြိုးပြတာချမ်းသာယုံပဲနော်ဘဝမပြောင်းရှင်မချမ်းသာဘဝမပြောင်းဘူးလားဒီလိုကဒီလိုပဲလေပစ္စည်းများလာတာလည်းပစ္စည်းမရှိတာပဲကွာတာလေဒီလိုကဘာပြောင်းမှာမလဲဘာပြောင်းဘူးအဲ့ဒါဘာကံလဲဆိုတော့ပရမဇောတတ္တိအာဒေဝနာကံမရဘူးတဲ့ဝုထောပြီးရင်ဇောမဲဘုရားတို့ဒီတစ်ပတ်ရေးခိုင်းတာမလားဝုထောတော့နောရဝေဇံကရိယာစိတ်အပြကတာနောက်မှာကကုသိုလ်ဇောဒါကြတော့ကုသိုလ်ဇောဆိုကုသိုလ်ပထမကုသိုလ်ရဲ့အာကုသိုလ်အပြကတာပဲရှိတာလေဗျာအပြကတာနဲ့ကုသိုလ်ကသဘောမှမတူဘူးနဲ့သဘောမတူတဲ့ပုဂ္ဂိုလ်စီကထောက်ပံ့မရဘူးဆိုရင်နဲတာပဲဒါကြောင့်ပရမဇောပြီးတော့ဒီဝရတာဒီပေါ်လေးမစိုးဘူးဒီဝရတယ်မစိုးဘူးဘာပဲပြောမွဲတဲ့ခါမှာရတော့ကောင်းတာပေါ့ဒါပေမဲ့စိတ်ထားကောင်းလို့လို့ဟုတ်ပြီနော်ဒါမြင်တဲ့ခါကြားတဲ့ခါခုနပြောသွားတာကြတော့ဒါနလောက်တဲ့ခါအနံ့ရတဲ့ခါကျတော့ဘယ်လိုကုသိုလ်ဖြစ်မလဲဒါလည်းစဉ်းစားစရာအနံ့ရတဲ့ခါအနံ့ကိုတော့နှစ်ကောင်းနဲ့ပတ်သက်အနံ့နဲ့ပတ်သက်ကုသိုလ်ဖြစ်ပေါ်နဲတယ်လေဗျာအကုသိုလ်ဖြစ်ပေါ်များတယ်အနံ့ကောင်းပြီပါသွားတာတော့မလီမွေးလိုက်တာမလီနန်လိုက်တာကုသိုလ်မဖြစ်ဘူးအကုသိုလ်ဖြစ်တာများတယ်လောဘဒေါသဖြစ်တာများတယ်အဲ့ဒါဘာလို့လဲဆိုအဲ့အနံ့နဲ့ပတ်သက်ပြီးအနံ့တော့မဟုတ်ဘူးနှစ်ကောင်းနဲ့ပတ်သက်ပြီးကုသိုလ်ရစေတဲ့လောကအာနာပါနလို့မှမရှိရှင်ပြအာနာပါနလို့ရင်ဇံမဟုတ်ဘူးလားမဟုတ်ဘူးရမရရင်ကာမကုသိုလ်ပဲရရင်ရူပကုသိုလ်မတူဘူးအောက်မှာပါတယ်ဒါကြောင့်မနောဒရဏနဲ့ဆိုင်တာစိတ်ထဲကနေပြီးတော့ဒါကြောင့်မို့ပန်းလူတဲ့အခါမှာပန်းရဲ့ရနန်းကိုရပြီဆိုရင်လေစိတ်ထဲမှာကြီးနေတာဘာမကြိုက်နဲ့မလီအနံ့မှုလိုက်တာငါကြိုက်တာပေါ့မလုံနဲ့ကြည်ရတယ်မကြိုက်ရဘူးကြည်တာကတတ်တာဘုရားရဲ့သာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်တွေကကံကောင်းတာကြီးပါပဲသာသနေပုံညာဝန်တတ်တာပုံညာဝန်တာကလတ်ဖို့ဆိုတာကုသိုလ်ကံကောင်းတဲ့ပုဂ္ဂိုလ်တွေသာသနာနဲ့တွေ့ကြုံနေစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်တွေကဘဝတွေမြင့်မြတ်တယ်ကောင်းမွန်တဲ့ကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တွေကတော့ဘဝလွတ်သွားတာပေါ့သောနာမတေအခုပြောနေတဲ့စကားအားလုံးကဥစ္စာသင်တန်းမှာပြောဖူးတဲ့စကားတွေဒီနာဘူးတမ်းမယ်သောနာမတေကသူ့ရဲ့ဖေကိုစိတ်ပူတာစိတ်ပူတယ်ဆိုတာပုရုဇဉ်စကားနဲ့ပြောတာပေါ့လေမကြစေခြင်းတာတနာတာကရုဏာသူရဲ့သားကယဟန္တာကြီးငါဘေကတော့သေးငရဲကြအောင်တတ်နေပြနေတာကိုဗျအဲ့ဒါနဲ့အိုနေတဲ့အဖေကိုတဲ့ဘာလို့ခံလဲဆိုတော့ရအောင်ခွင့်လိုက်တယ်မသွားနိုင်မလာနိုင်မလုံးနိုင်မကန်နိုင်ဘူးဆိုရင်လေခိုင်းတဲ့ပုဂ္ဂိုလ်ရဲ့စကားကိုနားထောင်တာပဲအခုထိုင်နေတော့ထိုင်နေရတာပဲသွားရင်သွားလို့မရသူသွားမှသွားနိုင်တယ်ကျွေးမွေးတဲ့ပုဂ္ဂိုလ်ရဲ့စကားနားထောင်တာပေါ့အခုသူ့ရဲ့အသားသောနာမထေရပြောတဲ့စကားကို
သူ့ဖေကအလုံးမလုံးနိုင်တော့ဘူးလေမတတ်နိုင်ဘူးအဲ့ဒါကြောင့်ယဟန်ဝေါ်ပြီးကြောင်းမှာနေတာသားဆိုတဲ့ပုဂ္ဂိုလ်ကလည်းအမြင်ကျတဲ့အာစိတ်နဲ့ကံဖြစ်အောင်နေတိုင်းပန်းကိုလှူခိုင်းတာပန်းကိုလှူတဲ့ချိန်မှာပန်းရဲ့ရည်နှက်တွေကလေလှူဖို့လုပ်တဲ့ချိန်မှာအဲ့ပန်းရဲ့နှက်ကကုသိုလ်ဖြစ်စေတယ်ကြိုက်တဲ့ခါမှာသို့မဟုတ်အလှပြင်းတဲ့ခါမှာရတဲ့ရည်နှက်ကအကုသိုလ်ဖြစ်စေတယ်နေရာမတူဘူးအာရုံမတူဘူးသူလေးကြိုးစားတာနောက်ဆုံးသင်မဲ့ရရောက်တာသင်မဲ့ရရောက်ပြီဆိုရင်ဘဝမှာလွန်ဆန်းလို့မရတာသိခြင်းတရားပဲသိခြင်းတရားကိုလွန်ဆန်းလို့မရဘူးဆိုရင်လက်ခံလိုက်ပေါ့နောက်ဘဝသွားလေမရဘူးကိုသွားခြင်းနဲ့မသွားဘူးကိုလုပ်ခဲ့တဲ့နဲ့သွားအတိတ်ကနေရက်တွေမှာလုပ်ခဲ့တာအကုသိုလ်ကြီးပဲရှင်ပြရင်သူဘုန်းကြီးဘွားနဲ့ကုသိုလ်မလုပ်ဘူးလားလုပ်တာပေါ့ကုသိုလ်နဲ့အကုသိုလ်ပဲပူဆွဲမယ်ထင်တယ်ကိုပြန်မေးလုပ်ခဲ့ဖို့တဲ့ကုသိုလ်တွေဘယ်နှခုရှိလဲမပြောနိုင်ဘူးလုပ်ခဲ့ဖို့တဲ့အကုသိုလ်တွေပြောနိုင်တယ်မတူပါဘူးလုပ်ခဲ့ဖို့တဲ့အကုသိုလ်ဝင်လာရောဗျာယဟန်ဘွားနဲ့လောက်ခတဲ့ကုသိုလ်ရတူးမလာဘူးမတရားဘူးပြောမှာပေါ့မဟုတ်ဘူးမတရားတာမဟုတ်ကုသိုလ်ကိုမဆွဲတာအကုသိုလ်သွားဆွဲတယ်အဲ့ဒါနဲ့ဗျာလူတယောက်မှာကံရယ်ကမ္မနိမိတ်ရယ်ဂရိနိမိတ်ရယ်သုံးခုတက်ကတခုကိုထင်တယ်သူလုပ်ခဲ့တဲ့အကုသိုလ်ကံတွေတန်းပေါ်တော့လေဂရိနိမိတ်သွားမယ်ပုံမြင်တာအိုးငရဲအိုးကြီးနဲ့ငရဲသားတွေငရဲခွေးတွေကနေတော့နောက်လိုက်ဆွဲတာဟုတ်မလေးသားရေကဲပါအောင်ပူပါအောင်ဩတာတော်သေးတာပေါ့သားလေစာတက်ပြီးတော့လည်းဖြစ်တယ်ပြီးတော့ကိလေသာကင်းစင်နေတဲ့ယဟန္တာလည်းဖြစ်တယ်ဆိုတော့တန်းသေးတာတခါကြီးတော့ဦးစင်းကြီးပေါ့လေဦးစင်းကြီးတော့သွားကတော့မှမဖြစ်ဘူးသူလုပ်ပေးခဲ့မှုတဲ့ကုသိုလ်တွေပြန်လုပ်ပေးတာဒါပေမဲ့မျက်စိကကောင်းကောင်းမမြင်တော့ဘူးသေခါနီးလူကမျက်စိကောင်းကောင်းမမြင်ဘူးနားကြတယ်အနမ်းရတယ်ဘေးနားမှာပန်းတွေပုံပေးတာပန်းတွေလှူပေးထားပါတယ်ဆိုတော့ပန်းလှူပေးထားပါတယ်ဆိုတော့ပေစုပ်ပန်းအာယုံကနေအတိတ်ကိုပြန်ကူးသွားတာငါပန်းလှူခဲ့တာကိုအဲ့ဒီအာယုံဝင်လာတော့နတ်ပြည်ကနတ်တွေကလာခေါ်တယ်နတ်ပြည်ကိုလာပါရှင်ပြမြင်လိုက်တာအပြောင်းလဲမြင်တယ်ပြောတဲ့စကားတဲ့စိတ်ကပိုမြင်တာပေါ့အဲ့ဒါနဲ့လေနတ်ပြည်ရောက်သွားတာအဲ့ကြောင့်လေ့ကျင့်ရတယ်အနက်ဆိုတာကောင်းတာမှန်ပေမဲ့ကြည်တဲ့နတ်ရှိတယ်ကြက်တဲ့နတ်ရှိတယ်ကြည်တယ်ဆိုတော့ကိုကအမြဲတမ်းပူဇော်နေလေအဲ့ဒီနတ်လေးရတာနဲ့ဘုရားကိုတရားရတာမျိုးကိုပန်းလုပ်ခဲ့တာတရားရတာမျိုးမှာကိုဆိုဖြစ်တာအလုံးနဲ့ငါပွဲတက်တော့ဓာကြီးဝတ္တကိုဓာကြီးကိုဆွတ်တာပေါ့အဲ့ဒါကုသမဟုတ်ဘူးကြိုက်တာတော့ကြိုက်တာပေါ့လေကောင်းတဲ့နတ်ကိုတန်နဲ့ဆိုင်တာပြီးတော့စားလူတိုင်းစားတယ်စားတယ်မဖြစ်ဘူးလူတိုင်းကုသမဖြစ်ဘူးစားတဲ့ကမှာကုသဖြစ်ခံဖို့သူကကုသနဲ့အကုသတွဲနေတာလေကုသမပြကုသဖြစ်မှာမကုသမပြကုသဖြစ်မှာပဲကိုကရိယာဆင်မဟုတ်ဘူးလေယန္တာမှာကရိယာဖြစ်မှာကိုအဲ့ကြောင့်ဘုရားကလေစားတဲ့အခါမှာအာဟာရပฏิကူလတင်ညာရဲ့ဘောဇနေမတ်တင်ညုတာရဲ့စကားတစ်ခုပြောတယ်ဘောဇနေမတ်တင်ညုတာဆိုတာစားတဲ့စားတော့မှာအကန့်အသတ်နဲ့စားခြင်းနဲ့မစားနဲ့စားခြင်းတလားမစားနဲ့စားတဲ့တလားပဲစားအဲ့လိုစားတဲ့တလားပဲစားလို့ဆိုတတိထားနေရတာငါဒီလောက်စားပြီးပြီခြံတော့မှာတွေးနေရတာပြီးတော့အာဟာရပฏิကူလတင်ညာစားတဲ့အစားအသောက်မှာဘယ်လောက်ပဲအတိုင်းအတာနဲ့စားကြိုက်တဲ့စားဆိုင်တတိယထွက်သွားတာကောင်းတယ်ဖြစ်သွားတော့လောဘလာမကောင်းဆိုတာဒေါသလာကောင်းလို့စားရတယ်မဟုတ်မကောင်းလို့စားရတယ်မဟုတ်ဘူးတကယ်အသက်ရှင်ကိုစားတာမယုံမရှိနဲ့မစားဘဲတပတ်လောက်နေကြည့်ကျွေးတာကုန်စားတယ်ခဏစားနေလို့ကျွေးတာကုန်မစားတာမလေးလူဆိုတဲ့တော်မှလေတဏှာရှိတယ်တိတ်လဲတာအဲ့တဏှာကိုမကျွေးပဲထားကြည့်အခုဆိုရင်လေရေတန့်မှတောက်ချင်တာခဏမှသွားနေကြည့်ပါလားတွေးတဲ့ရေတောက်မှာမရဘူးဒီခန္ဓာတအားလဲတာဒါကြောင့်မို့ခန္ဓာလိုကိုလည်းလက်ဖို့လိုသလိုခန္ဓာလိုတဲ့အလိုနဲ့သိဖို့လိုတယ်စားတာတော့စားတာပေါ့အဲ့ဒါစားသမျှအစားသည်ယွန်စရာဖြစ်တွေးကြည့်ကောင်းတာစားရမှာမဟုတ်ဘူးမကောင်းတာစားနေတာရှင်ဗျာအဲ့လိုတော့မယုံဘူးလားယုံအောင်တတိထားခိုင်းတာကြိုက်မိမှဆိုလို့ပြောတာရှင်ဗျာကြိုက်တာနဲ့မကြိုက်တာကြိုက်တာပုံမကောင်းလား
ဆိုချရဗျာမတူအကုသိုလ်ယူကြမှာပေါ့လှိခနဲ့နော်မြင်နဲ့တတိထားတဲ့အချိန်မှာကုသိုလ်ဖြစ်နေတာတတိလွတ်တာနဲ့အကုသိုလ်တန်းလာတာလူတွေကသင်္ကန်းတစ်စုံယူပြီးကြောင်းသွားပြီးလှူမှကုသိုလ်ဖြစ်တယ်ထင်တာကိုစားလဲကုသိုလ်ဖြစ်တာပဲအခုစားခိုင်းကြရှင်းလေးစားတဲ့အခါမှာကုသိုလ်ဖြစ်အောင်စားအစာကြောင့်ခန္ဓာကိုအာဟာရဖြစ်အသက်ရှိတယ်လို့တဲ့စားတဲ့အစာမှာကုသိုလ်ကြောင့်တဲ့သန္တရမှာကုသိုလ်နဲ့အသက်ရှိတယ်မကောင်းတာနဲ့အသက်မရှိဘူးဒါစားတာဘာတဲ့ကိုဖြစ်တယ်ပဲပြည့်စုံကန်ကုသိုလ်ဖြစ်ဖို့လိုတယ်ဒါပေမဲ့ဖြစ်ဖို့မလွယ်ဘူးကုသိုလ်ဖြစ်စေတဲ့အရာကိုသွားကိုင်းမှာကုသိုလ်ဖြစ်တာမျိုးသင်္ကန်းကိုင်းမှာပန်းကိုင်းမှာဆုံးကိုင်းမှာကုသိုလ်ဖြစ်တာအဲ့ဆိုကုသိုလ်ဖြစ်စေတဲ့အရာကိုမြင်ရကိုင်းပေးပါလူဆိုတာလည်းတည်တဲ့တိုင်းပဲအိမ်မှာရှိတာအကုန်ကိုင်းတာလေအဲ့ဒီကိုင်းတဲ့ခါမှာဘလောက်ပဲသာသမီဇနီးများလက်ခေါင်းပြီးတော့သုံးနေတဲ့ပစ္စည်းတက်တဲ့ချိန်မှာကိုင်းကုသိုလ်ဖြစ်ဖို့ဒါအကုသိုလ်ဖြစ်ဖို့ပို့လွယ်တယ်လေ့ကျင့်ဖြစ်နေကိုင်းနေတာကြိုက်တယ်ကိုင်းနေတာကြိုက်တယ်ဆိုတော့အဲ့လိုမဖြစ်စေရဘူးလေဒါကြောင့်မို့အိမ်မှာကုသိုလ်ဖြစ်စေတဲ့အရာကိုင်းစရာရှာတာအောင်ပြောရင်တော့ဒါနပေါ့ဗျာဒါမဲ့သွားပေးမှဒါနဖြစ်မှာလေမပေးဘဲနဲ့ကုသိုလ်ပြောင်းတယ်လို့ကိုလိုတဲ့ကိုင်းတယ်တိပေါ့ရတာပဲဒါကုသိုလ်ဖြစ်တာပဲအဲဒါမျက်စိနားနှာခေါင်းရှာကိုယ်ဆိုတဲ့အာယုံ၅ပါးနဲ့ပတ်သက်ပြီးကုသိုလ်လည်းဖြစ်တယ်အကုသိုလ်လည်းဖြစ်တယ်ဒါကကိုယ်အတွက်ပေါ့လေယန္တာအတွက်ဆိုရင်ကရိယာဖြစ်တာယန္တာကြောင့်ပြောစရာကိုမလိုထပ်ပြောတဲ့ထဲမှာယန္တာမပါဘူးအပြောလွတ်တယ်ပုရုဇေနာသာပြောခံအဲဆိုရင်ကာမကုသိုလ်ကြောင့်တဲ့လူချမ်းသာလည်းရနိုင်တယ်နတ်ချမ်းသာလည်းရနိုင်တယ်အကုသိုလ်ကြောင့်တဲ့အပယ်ဆင်းရမယ်ကြိုက်တာကိုရွေးကြည့်ကြိုက်တာကိုရွေးကြကြိုက်တာကိုရွေးရှုကြိုက်တာကိုရွေးစားကြိုက်တာကိုရွေးလို့ရှင်ဗျာဒီလိုကလေကြိုက်တာပဲရွေးလို့နေတာမှားမှာပေါ့တဏှာအကြိုက်ကိုပြောတာမဟုတ်ဘူးလူတွေကဒီတဏှာကြိုက်သွားလို့မှားမှာပေါ့ဒီတဏှာဆိုတဲ့ဟာကြီးကလေကောင်းတော့ဆိုမလုပ်ချင်ဘူးမကောင်းတော့ဆိုသိလုပ်ချင်တာဟာဦးဇင်းကတင်တဲ့တော့ဥပမာတွေကတော့ထပ်နေမှာဒါပဲလာမှာကြိုက်တာလို့ဆိုတာမဆိုးလေအသက်နဲ့ကြည်လာတော့မဖြစ်ပါဘူးလေငါအကုသိုလ်များတယ်ကုသိုလ်ဖြစ်အောင်လို့နေဦးမှာပါဒါပေမဲ့ငါလို့မဆိုးကကုသိုလ်ဖြစ်အောင်နေဖို့လွယ်လောက်ဘူးပြီးတော့တရားကိုလည်းပဲနားတဲ့အခါမှာအောင်စားလို့ရမှာမဟုတ်ဘူးကုသိုလ်နဲ့ပဲတည်းပြောနိုင်တဲ့ပုဂ္ဂိုလ်တွေတွားအောင်မှာပါဆရာတော်တစ်ပါးစီတွားပြောတာကလောပုံကြည့်အောင်ရှင်ဗျာဒီရဲ့ဘဝမှာအကုသိုလ်များနေတာမို့လို့ကုသိုလ်လုံးနေအောင်တရားကိုတူတူဟောပေးပါလောပုံပါတရားကိုတူတူဟောပေးပါဆိုတော့ဘုန်းကြီးလည်းရှင်းပဲရတဲ့တကားကြီးကြိုက်တာကိုလုံးဘယ်နဲ့ဗျာသတ်ဖြတ်နေတဲ့ပုဂ္ဂိုလ်ဒုစရလုပ်နေတဲ့ပုဂ္ဂိုလ်ကုသစကကြာနာဘယ်လဲနားမလဲဘူးရှင်ဗျာကြိုက်တာဟုတ်တာလောကြီးဆိုရင်ဒီတော့မဟုတ်တော့တတ်တော့ကြိုက်တာဟုတ်လားလာအနာခေါ်တော့အဲ့နဲ့ထိုးဟာရှင်ဗျာဘာလို့တာတော့ဟောတာပေါ့နာလားနာတာပေါ့ရှင်အဲ့နဲ့ထိုးမနာပဲနေလူပဲဟာနာတာကြိုက်တာမနာတာကြိုက်တာဒီပြီးတော့မနာတာကြိုက်တာအေးကြံတဲ့တော်ကတိုင်းရမနာတာကြိုက်တာမနေစင်မင်းကိုယ်တိုင်ကြိုက်တာကောင်းတာကြိုက်တာမကောင်းတာမကြိုက်ဘူးသူများကိုလည်းမကောင်းတာမလုံးမိစေနဲ့ကောင်းတာပဲတော့ရှင်းလေးကြိုက်တာကိုလုံးဆိုတာကိုယ်တို့ဖြစ်စေလို့တော့ခိုင်းတာအဲမျက်စိရှိတယ်မကြည့်နဲ့ပြောတာမဟုတ်ပါဘူးကြည့်တာဒါပေမဲ့ကြည့်တဲ့အောင်လည်းလုပ်ကြအောင်နားလည်းဒီတိုင်းပဲကြားတတ်အောင်ဘာဖြစ်လို့ဇောတဘွားလည်းပေးနိုင်တာမဟုတ်ဘူးနော်ပထမဇောကပထမဘုံမှာပေးမယ်ဒုတိယဇောမှသည်သတ္တမဇောဒီဇော၅ချက်ကအကြောင်းတိုက်ဆိုင်ရင်ပေးမယ်သတ္တမဇောကဒုတိယဘုံမှာပေးမယ်တကယ်လို့ပထမဇောကပထမဘုံမှာမပေးဘူးဆိုရင်
ဒုတိယဘဝမှာပေးဖို့အကြောင်းဖန်တတ်တယ်ဒုတိယဘဝမှာအကျိုးမပေးဘူးဆိုရင်အကြောင်းတိုက်ဆိုင်ရင်အကျိုးပေးဖို့အစဉ်သင့်ဖြစ်နေတတ်တယ်ကောင်းတာကိုလုပ်ဖို့ဆိုတာလေမကောင်းတာလုပ်ဖို့ကိုများတာကိုအဲ့ဆိုတော့ဗျာမကောင်းတာလုပ်တာနဲ့ကြုံတော့ဗျာအကုသိုလ်ကကြိုက်တာပေါ့ချက်ချင်းကြိုးပေးတယ်ဘာလို့ပေးစရာအကြောင်းရှိနေတာကိုအဲကြောင့်အကုသိုလ်တဏ္ဍတလမလုံးနဲ့ဇောဆိုတာကြောက်စရာသိကောင်းတယ်ဉာဏ်တော်တို့အတွက်ကဇောဆိုတာပြည့်စင်တကူကိုအတွက်ကဇောဆိုတာဘဝကိုအတွက်ဆိုတာဇောဟာတန္တရာအပယ်လည်းကြားသွားနိုင်တယ်လူနန်းလည်းဖြစ်သွားနိုင်တယ်ဒါကပင်စတော်တာနဲ့ပတ်သက်ပြောတာနောက်ထပ်လာမယ်နောဒရမှာကြတော့တဲ့နောဒရဆိုတာမြင်တာလည်းမဟုတ်ကြားတာလည်းမဟုတ်စိတ်ထဲမှာတွေးနေတာကိုပြောတယ်အဲ့ဒါမနောဒရမှာကြတော့မနောဒရစိတ်ရဲ့နောက်မှာရေးပေးခဲ့မှုတဲ့ထင်တယ်ရေးပေးဆိုရေးခိုင်းခဲ့မှုတဲ့ထင်တယ်ပြောမှာအရင်တစ်ပတ်ကဒီလွတ်တဲ့နေရာမှာရေးပါလို့ပြောတာရှိပေးတာဆိုရေးခိုင်းခဲ့တာမနောဒဝိတိတော့ပါတယ်နောဒဝိဇန်သူကဝင်ကဆလနာဝင်ကိုဝိစေတာမနောဒဝိဇန်စောပြီးတော့တရားယုံရေးခိုင်းခဲ့ပူပါတယ်ဒါကစိတ်ထဲမှာဖြစ်တာကိုပြောတာဒါကြောင့်မနောဒဝိဇန်စိတ်ရဲ့နောက်မှာရှေ့မှာကဝင်ကဆလနာရှိတယ်ဝင်ကိုဝိစေတာရှိတယ်ဇောနဲ့နေဆုံးကမနောဒဝိဇန်မနောဒဝိဇန်ပြီးတော့ဘာလာမလဲဇောလာမယ်ကာမဇော29ပါးဖြစ်ပြီတဲ့အပေါ်မှာပြောခဲ့တဲ့ကာမဇော29ပါးကိုခွဲကြည့်မယ်ကုသိုလ်က10ပါးရှိတယ်အကုသိုလ်က12ပါးကရိယာ9ပါးတွေးကောင်းတာတွေးရင်ကုသိုလ်မကောင်းတာတွေးရင်အကုသိုလ်မြင်တာမဟုတ်ကြားတာမဟုတ်ဘူးနော်တွေးတာဒါပေမဲ့ဥစ္စာဘာတွေးလဲအကုသိုလ်တွေးကုသိုလ်မတွေးဘူးအဲ့လိုမနောဒရမှာဖြစ်တဲ့ဇောဟာလည်းပဲခုနှစ်ချင်းဖြစ်တာလေဒီဘဝမှာလည်းကျုပ်ပေးနေတာပဲနောက်ဘဝလည်းကျုပ်ပေးနေတာပဲအကြောင်းတိုက်ဆိုင်ကျုပ်ပေးနေတာပဲလေညာဘာဖြစ်လို့လှုပ်တဲ့အလုပ်ကိုပဲတန်ဖိုးထားပြီးတော့အာရုံစိုက်ရတာလေတွေးတဲ့အတွေ့ကိုလည်းတန်ဖိုးထားပေါ့အဲ့ဒါဘာဝိတ္တပခေါ်တယ်ကုသိုလ်ဆိုတာပွားရမှာလေညာဒါမှမဟုတ်လေကုသိုလ်ကြတော့ပွားမယ်မထင်ဘူးနဲ့တူတယ်ကြွားမယ်လို့ထင်ပုံရတယ်လောပိတဲ့ကုသိုလ်မေးမထားပါနဲ့တွေးနေပါသွားလုံးစရာမလိုဘဲနဲ့လုံးတုံးကအတိုင်းဖြစ်ခဲ့တဲ့ကုသိုလ်ဟာပြန်ဖြစ်တယ်ဒါပေမဲ့လေစိတ်ဆင်းရဲစေတဲ့အရာကိုပဲတွေးတာကိုလူဘွားရတာခက်လိုက်တာစိတ်ဆင်းရဲလိုက်တာဟုတ်တာပေါ့လူကသူတယောက်လည်းဖြစ်တာလေကျန်တဲ့ပုဂ္ဂိုလ်ကလူမဟုတ်ဘူးလောကမှာရှိတဲ့လူတွေဥစ္စာလို့လောကမှာလူတွေပဲခွေးဆိုတာကိုယ်ဘွားနဲ့မထည့်ထားဘူးလေခွေးကိုယ်ဘွားနဲ့မထည့်ထားလူဘွားနဲ့မထည့်ထားဘူးကိုတယောက်ပဲလူမဟုတ်ဘူးဘာဖြစ်လို့သူတို့ကြတော့ငြင်းတာဘာဖြစ်လို့သူတို့ကြတော့ကျင့်တတ်တာဘာဖြစ်လို့ကိုကြတော့မငြင်းညံ့တာလဲဘာဖြစ်လို့ကိုကြပူတော့တာလဲဒီကတွေးပဲမကောင်းတာတွေးရင်မကောင်းတဲ့အကျိုးပေးနေမှာပေါ့ရှင်းရှင်းလေးရဲ့မကောင်းတဲ့အကြောင်းတရားလေမကောင်းတဲ့အကျိုးပေးတဲ့နေရာမှာကြီးကြီးမားမားပေးမှာမဟုတ်ဘူးအနည်းဆုံးစိတ်ဆင်းရဲစေတယ်တွေ့ကြည့်လိုက်လောကဘုမတင်နေအာဟုတို့တွေတစ်ခုလောက်တွေးကြည့်အခုပြောတာမဟုတ်ဘူးနော်အခုတော့မတွေးနဲ့ပြောတာနောက်တော့ပြီးတဲ့အခါမှာပြန်တွေးကြည့်စိတ်ချမ်းသာကြတယ်လို့ပြောအဲ့ဒီအပြစ်ကိုကျွလွန်တော့ကိုကြက်လို့လုပ်ခဲ့တာနော်ကိုကြက်လို့လုပ်ခဲ့တာဝိဇာဝင်လာတဲ့ချိန်မှာအသိဉာဏ်ပေါ်အသိဉာဏ်ဝင်လာတဲ့ချိန်မှာအဲ့အမှားကိုအမှားတိုင်းသိပြီဆိုရင်ငါမှားတာငါမလုပ်ခဲ့တဲ့ဘူးပြန်တွေးတယ်အဲ့ဒါကောင်းတဲ့စိတ်မှမဟုတ်ဘူးဒါဆိုရှင်များအဲ့လိုတွေးပြီးတော့နောင်တမရဘူးလားနောင်တမရနဲ့ပြင်ပေးရတယ်နောက်ထပ်ဒီပြည့်မျိုးငါမကျူးလွန်စေရဘူးဒါမျိုးတွေးရမှာတွေးပြီးတော့ကပြည့်လို့မရဘူးကောင်းတာတွေးမှစိတ်ကကောင်းတာမကောင်းတာတွေးရင်မကောင်းတာဖြစ်မှာပေါ့ဇလေနဘဝတိပိန်ကံဇလေနေဝဝိသုစတိပင်ကရွှွညွန်ဆိုတာဇလေနရေကြောင်မြေကြီးဟာသူ့သူနေမှာဖြစ်ဖို့မာနေတယ်မိုးရွာတာများပြီဆိုရင်ရွှွဆိုတာဖြစ်လာတယ်ဖြစ်ချင်လို့ဖြစ်တာမဟုတ်ရေကြောင်ဖြစ်တာအဲ့ဒီရွှွရင်ညွန်တွေဖြစ်လာပြီဆိုရင်လူပေးပြီဆိုရင်တေရှုနဲ့တော့ပြောင်းနေထင်တာတော့ရေမပါဘဲနဲ့မပြောင်းဖို့အနည်းဆုံးလေအရှိတ်ကြံတယ်။အဲကြောင့်ဇလေနဝဝိသုစတိရေနဲ့ဆေးပေးလာရေကြောင့်ဖြစ်တဲ့
ပတ်မှုရင်းနဲ့ပဲစေပြောင်းနေဒီတိုင်းပဲစိတ်တွေနာဘဝတိပပံစိတ်တွေနဲ့ဝိသုဒ္ဓတိပါပမကောင်းမှုဆိုတာစိတ်တွေနဲ့စိတ်ကြောက်ပဲဖြစ်တာမကောင်းမှုဆိုတာစိတ်လေးနဲ့လို့တော့ဖြစ်ပါလေဒါကြောင့်မို့စိတ်တွေနဲ့ဝိသုဒ္ဓတိစိတ်နဲ့ပဲတရှင်းပါမကောင်းတာလုပ်ဖူးတာပေါ့မကောင်းတာလုပ်ဖူးတာအဲ့မကောင်းတာကိုတွေးမိတဲ့အခါမှာနောင်တရဖို့ပေါ့နောင်မဖြစ်စေဘူးကောင်းတော့တွေးမိရင်ကောင်းလိုက်တာဒီတိုင်းမနေနဲ့နောင်လဲကောင်းထပ်ကြိုးစားဖို့မှားတာဆိုရင်ပြင်ဖို့မှန်တာဆိုရင်ဆက်ဖို့အဲ့ဒီအတွေးမှန်တင်ပဲကုသိုလ်ပါတယ်အကုသိုလ်ပါတယ်ဒါဆိုမြင်ကြားနံစာတိအဲ့ဒီအာယုံ၅ပါးထက်ကမကောင်းတာကိုကြုံခဲ့ဖို့ရင်အတွေးရလဲပဲမကောင်းတာပဲတွေးလိုက်တယ်လူတွေကလေမှန်နဲ့မှန်ဖို့လောက်ကြတာအေးကောင်းလေးမတွေးနဲ့သိမဲ့လူတွေကိုတွေးမှလည်းမဟုတ်ပါဘူးလူရုံမှတို့လူမိုက်တို့ဆိုတာသူတို့မှကောင်းတာတွေးကိုအချိန်ရှိပုံမရဒါပေမဲ့ကိုမတွေးပဲလေကံတွေးပြီးတယ်အဲ့ဒီချိန်ကနောက်ဆုံးချိန်ကြောင့်တောင်းနေပြင်လို့မရတော့ဘူးဥပါကဲပါတစားစားအော်လို့လည်းမရတော့ဘူးဘာဖြစ်ဆိုအသားမထွက်တော့ဘယ်လိုလာခဲ့မှာတော့သူရဲ့ပန်းဝန်းကျင်မှာရှိတဲ့ပုံကိုယ်တွေကလည်းဒါမျိုးနားလည်မှထင်ဖို့လူမိုက်နဲ့လူမိုက်ပဲပေါင်းလူမိုက်နဲ့လူကောင်းမပေါင်းလူမိုက်နဲ့နေတဲ့လူတရားလူကောင်းစရာအကြောင်းမှမရှိပဲနဲ့အာဒေဝနာဘာလလေးပန္တိတဒေဝနာလေးဗျာအဲကြောင့်မို့တန်ត្រာမှာလေဒီကိုပရမဆုံးတွေ့ရမယ်မိဘတွေလူကောင်းဖြစ်နေပါစေနဲ့ဒုတိယတွေ့ရမယ်လူဟာဆရာတွေလည်းပဲလူကောင်းဖြစ်နေပါစေတော့ဟာတွေ့ရမှာပုံနေမဟုတ်ဘူးသုံးဆိုတာဘာတိုင်းနဲ့ဆိုင်တာကိုယ်ွယ်ယုံကြည်ရမယ်အရာတွေကောင်းတာပဲဖြစ်နေပါစေမြေလည်းမကောင်းဘူးမြေလည်းမကောင်းဘူးကဘာမှကြည့်လိုက်30ပုံခဏထားကဘာမှကြည့်လိုက်နိုင်ငံပေါင်း200ကျော်ရှိတယ်ထေရဝါဒ9နိုင်ငံရှိတယ်ဂုံကိုပြောတာမဟုတ်ဘူးသီလသမารိပညာကိုကျင့်သုံးနေမှဂုံယူစရာရှိတယ်ထေရဝါဒ9နိုင်ငံရှိတယ်လူရင်းနဲ့ဒီကြည့်မယ်ဆိုရင်မှန်200လောက်ရှိမှာပေါ့သလင်္ကာလူရည်တန်း20ကျော်ရှိတယ်ပမာနိုင်ငံတန်း50ကျော်ထိုင်းကတန်း60ကမ္ဘောဒီးယားတော့ပြောတတ်ဘူးလာအိုကျတော့6တန်းပဲရှိတယ်ပေါင်းလိုက်တန်း200ပဲရှိမှာအဲ့ဒီတန်း200ထဲမှာတွေ့တိုင်းကိုးသို့ဖြတ်လုပ်ခဲ့တဲ့ပုံကိုဘယ်လောက်များမှထင်လဲဒါဘာသာအဆုံးမနဲ့ဆိုင်တာလေတွေ့တဲ့အခါမှာမကောင်းတာတွေးမိရင်ပယ်ဖြောင်းနိုင်အောင်ကောင်းတာတွေးမိရင်ဆက်တွေးနိုင်အောင်သင်ပေးတာဘယ်သူရှိမှလဲမရှိဘူးကြိုက်တာလည်းလုပ်လို့ရတယ်ကြိုက်တာလည်းတွေးလို့ရတယ်ဒါပေမဲ့မကောင်းတာကိုမလုပ်ရကောင်းတာကိုလုပ်ရမယ်မကောင်းတာလုပ်ခဲ့မိရင်လည်းပဲမကောင်းတဲ့တွေးမဖြစ်စေနဲ့ကောင်းတာလုပ်ခဲ့မိရင်မမေ့မပြောင်းနဲ့ထပ်တွေးလို့ဘယ်သူကသင်မှလဲဗျာမသင်ဘူးအဲကြောင့်မိဘမကောင်းခဲ့ဘူးဆိုတာတော့မှဆရာကောင်းတဲ့တွေးတော့လိုတာပေါ့ဆရာမကောင်းခဲ့ဘူးဆိုတာတော့မှကိုွယ်တဲ့ဘာသာအယူဝါဒကမှန်နေမှပေါ့အင်္ဂုလိမာလာဖြစ်လာမယ်အာဟိန္ဒသူမိဘကောင်းတယ်အမေကဘေးတင်တတ်တာမဟုတ်ဘူးအဖေကဘေးတင်တတ်နန်းတော်သွားတာနဲ့အရှင်မင်းကြီးဒီညအိပ်ပျော်ရဲ့လားဘယ်အိပ်ပျော်ပါမလဲကွာညကနန်းတော်ထဲမှာရှိတယ်လက်နဲ့တိုက်ရအယောင်ရတောက်နေတာဒီကောင်ကောင်းတော့ပေါ်လာတဲ့တူတယ်အဲ့ဒီအာနာယူရတဲ့တူတယ်လေတိတ်ကြောက်တာလေအဲ့မှာပိုးသမာမင်းကြီးလေအနားမှာဘုရားရှိတယ်ဘုရားကောင်းတော့မှမရှိဘူးကြောက်တော့ပေါ့ကွာမကြောက်ပါနဲ့နန်းတော်မှာပဲလက်နဲ့အယောင်တောက်တာမဟုတ်ဘူးတဲ့တနေ့ကတော့တောက်တာဘာကြောက်လဲကျွန်တော်သားကြောင့်မနေ့ကမွေးတာဒီကောင်လေးဘာဖြစ်မှာတော့ပုံကံသူဖြစ်မှာတယောက်တည်းလာအများလားတယောက်တည်းမဲသူကဘယ်ကြောက်တော့မလဲဘင်းဆွဲဖို့ပေါ့သူကပတ်ဝန်းကျင်ရှိတာသူမှတပ်ပိတ်ဖြတ်ပိတ်မလို့ရှိတော့လေမကြောက်ဘူးရတယ်ထားလိုက်တယ်တကယ်ပြန်ပြီးဆိုးတာဟိုကောင်ကမိဘကကောင်းခဲ့တယ်အမေလည်းသိတာပေါ့နော်ဒါပေမဲ့ပြင်ပေးတယ်ရက်ဆက်သူမဖြစ်စေရအောင်အဲ့ဒါပုံကံသူကရက်ဆက်မှာရက်ဆက်သူမဖြစ်စေရဆုံးမတာ
သိရင်ကြည့်တာပဲနာမည်ကအဟိန္တာမြေဆက်တဲ့ဘူးတနာတတ်တယ်ကျင်တတ်တယ်ပထမတွေးတဲ့မိဘကကောင်းပြီမယ်ဒုတိယတွေးတဲ့ဆရာမကောင်းဘူးဆရာကလေသူ့ရဲ့မိမနဲ့ပတ်သက်ပြီးဖြစ်လာတာမို့လို့မင်းကိုသင်ပေးစရာရှိသေးတယ်အခုသင်ပေးတာမြားနဲ့တန်းတို့သင်ပေးတာမင်းကိုသိတဲ့နေပေးစရာရှိတယ်ဒါပေမဲ့ဒီတိုင်းတော့မရဘူးဆိုပဲအားရတဲ့ဆရာဘာလို့ပြရမလဲလက်ညှိုးလေးဖြတ်ပြရမှာလက်ညှိုးချောင်းဆောင်ရရင်တယောက်တည်းပတ်ရင်အပြည့်နေပြီးတော့ခွန်းထုံးမှဆိုလို့နဲ့တူတယ်အိုးတော်တော်ကြောက်စရာကောင်းတဲ့ဆရာပဲဗျို့အဲ့လိုဆရာနဲ့သွားတယ်လို့တော့ပြဿနာပဲဗျို့တတ်တာ999ဆိုတာကမှတ်တမ်းမှာကျန်တာပြောတာအဲ့ဒီမတိုင်ခင်တတ်ခဲ့တာအများကြီးပဲဆရာမကောင်းခဲ့လို့ဒါပေမဲ့ဗျာသူတို့လောက်ခဲ့တဲ့ကုသိုလ်ကံကလေနိဗ္ဗာန်တပစ္စယောဟောတုခန္ဓာဒုက္ခကိယံပြတဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်ပဲလောက်ခဲ့တဲ့ကုသိုလ်ဆိုတော့ဈာန်မှာမှားပြီမဲ့လို့နောက်ဆုံးခေတ္တကပြောတဲ့ဘာသာခေါင်းဆောင်နဲ့သွားတွေ့ဘုရားနဲ့သွားတွေ့တော်သေးတာပေါ့ကိုကရောပြမလားမသေးရဘူးအဲ့ဒါဘုရားကလေတွေးသူမသေးကြရင်တွေးမဲ့သူသိကြအောင်လုပ်ထားကိုကသိကြတော့မယ်သူများမသိကြဘူးအဲ့ဒါစိတ်ကောင်းကိုကိုယ်တိုင်ပဲမွေးထားရတယ်လူတွေကမျှော်လင့်တယ်နောက်ဘဝကြရင်လည်းပဲဒီလိုကောင်းတဲ့သာသနာတွေ့ကြည့်နေဆူတောင်းလေရတဲ့စုပွင့်ဖို့ဟာအဝေးကြီးအခုဆင်းမယ်တဲ့ကစနေတန်းဆင်းမယ်ဒါမှကြားကြတယ်နော်နောက်ထပ်ပြန်တက်ပါတုံညာတစ်လုံးနဲ့တက်သွားမယ်နှလုံးသုံးလုံးလေးလုံးငါးလုံးတုံညာအလုံး140တိတက်သွားမယ်ပြီးပြန်စဉ်းစားမှာတုံညာ5လုံးဒီစဉ်းစားမှာအတက်အဆင့်တွက်ကြည့်လေကိုယ့်ကိုရေးတာတော့မှမပြီးနိုင်ဘူးတုံညာရေးလို့မပြီးနိုင်ဘူးခံစားဆိုမပြောနဲ့အဲ့ဒီကြားထဲမှာလမ်းမှန်ကိုပြနေတဲ့ပုံနဲ့တွေ့ဖို့လွယ်မထင်လို့လားဘုရားမထင်ဘူးသူများတော့မသိဘူးဦးဇင်းတော်မထင်ဘူးပိစိကဗုဒ္ဓနဲ့တွေ့တာမှန်တယ်လေပိစိကဗုဒ္ဓရှင်းရှင်းလေးရဲ့အစ္စိတပရိဒတ်တော်ရှင်ခိပ္ပမသမစ္စေတို့မင်းတို့ကျင်တဲ့ဆန္ဒနဲ့မြင်ပြည့်ဒီပြီးတော့လေမတရားလုပ်တဲ့ပုဂ္ဂိုလ်မကျင်တဲ့ဘူးဗျာအဲ့လိုပြီးတော့ချကျင်တာပြည့်စီလူမိုက်ဖြစ်တော့နေတယ်ဘလို့ဘာလို့မအဲ့ဒါကြောင့်သူများစီကကောင်းတာမမျှော်လင့်ပါနဲ့ကိုယ်စီကကောင်းတာကိုပဲမျှော်လင့်ထားပါအဲကြောင့်မြင်ကြအနံစတင်တဲ့ပတ်သက်လို့ကောင်းခဲ့ရင်တွေးတဲ့ခါမှာလည်းကောင်းတယ်ဒါကြောင့်မို့လေကိုယ်လည်းသိအထင်မကြီးနဲ့ပြီးတော့လေကိလေသာကိုလည်းသိအထင်မသေးနဲ့ကိလေသာထင်သေးတာလေကိုအမှားကိလေသာတော့အမှန်ဘယ်တော့မှမလုပ်ဘူးအမှားပဲလုပ်ခိုင်းပါဒါပေမဲ့ငါမလုပ်နိုင်ဘူးဆိုတော့ကိလေသာတော့ထင်သေးရင်ရှင်မောင်းလည်းအလောင်းတော့လို့အမေဖေကိုရိုက်တတ်တဲ့ထီရောက်လာလိမ့်မယ်ကိလေသာဘယ်တော့မှထင်မသေးနဲ့ဒါကြောင့်မို့အမြဲတမ်းတတိထားနေရတယ်အပမာဒိနာသံပါတိထပေါ့ဒီဆိုင်ပါငါလူကောင်းပဲလေမထင်နဲ့ဘယ်လောက်ကောင်းလို့လဲဥမာတင်းတင်ရဲ့ကဘာသိမ်းပါတယ်ဖြစ်ထားတဲ့ပုဂ္ဂိုလ်မရရဲ့စကားကိုနားရောင်ပြီးတော့လေအမေနဲ့အဖေကိုရိုက်တတ်တာသေတော့မသေးဘူးပေါ့သေတာမသေးတာနောက်ထပ်လေလူမသေးဘူးမှကန်းသေသွားတာလေဟောမှာဝေစီမှာဂျိုးသွားကန်နေတာဘယ်လိုလုပ်မှာဒါကြောင့်မို့ပိဋကကိုအထင်မသေးပါနဲ့ဦးဇင်းတို့လည်းဒီတိုင်းပဲငါတက်တက်လုံးကောင်းမယ်လို့တစ်ခါမှမတွေ့ထားဘူးကိလေသာမကင်းမခြင်းတက်တက်လုံးကောင်းဖို့အကြောင်းမရှိပါမရပါဘူးเนาะအဲ့ဒါကြောင့်မြင်တာကြားတာနားတာစားတာထိတာအားလုံးကကုသိုလ်ဖြစ်စေတဲ့ရတယ်ကြိုက်တဲ့ချိန်တွေးလိုက်ဓမိကဥပဒကလို့ဓမိကဥပဒကလေသူ့ရဲ့ဘဝမှာမကောင်းတာကိုဘာမှမလုပ်ခဲ့ဘူးကောင်းတာကြီးပဲလုပ်ခဲ့တာသူတက်မဟုတ်ဘူးတဲ့သူနဲ့ဒန်းတူရွယ်တူချမ်းသာတဲ့လူ900သူကလေတော်တော်ဆွဲကောင်းပုံရတယ်အဲ့ဒီ900မှာတယောက်စီမှာလဲ900ရှိတယ်ဒီလူရဲ့ဘဝမှာမကောင်းတာတစ်ခုမှမလုပ်ထားဘူးအိုးအောင်လည်းမပေါ်တာကောင်းတာအရွယ်ပေါ်မလို့တော့ဆိုစိတ်ထဲမှာပေါ်တာဟုတ်ဗျာညအိမ်ဝင်တဲ့အခါမှာမတွေးပဲမနေပါဘူးတက်အိမ်မပြောပါဘူးပြည်သူရှင်တို့ရဲ့အသက်ကြီးလာလေ
Ego Kelly, a dream Yana, I am Yana, clearly Jaro Honda, don't 8 months. To my buying on Shibu, I am reason Shibu. To a Monodwara Monodwara Sego point billet. To is a Shima, said Vidali, please a Mima, Primaro. Can you account that with your Yara Pogo Diama? Count out people, and do ever no? Oh, Louis. To them, but the Jana, no? I was here. Magona me, Magona Jado, Combatina, Mana. Kauna me, Kauna Janaman, Kauna say upon him up what I'm you. Feel compare who we made. Nijana got him Loma. Baba good Yama. Hobo, Louis, I am the 10 year. Sego behind say never without the D. Ah, you'll never there be good pigeons and Sego behind Hobby, no? Nasakova, do the beans or Kamakudo, Shiba, Agudo, Saneba, being Kamakria, Kuba, Kamakria Goa Pela, Kamakudo, Shibaga, Lupisime, Nepisime. I don't do Pisime, John Madrid, Nepisime, John Madrid, up by Jazzy John Brunet. A dream Mama Solo. By Jazzy John, did it, Nova Dre, Dola Dre, Mohan Dre. I mean, if you are that really, Mabunet, Lali, and Playe. With a my pay, Vido, Mabina, Marwana, and now a cabby. Who are do Chilayara, who are a Kobo, Yogo Masabo. Najana boy of me, me mother boy, Tom Dana, Mayabo. No? Vido, not 10 leaders, Zoriga. Koto will say, no, my daughter, Rubakudos on Nava, Rubakrias on Nava. Arubakudos on Leva, Arubakrias on Leva. Meso, Leva, Uzo Leva, Pumpness at Chaba. And I didn't the people. Ruba, Kudu, Nava, Shibu Sui, Makudo Jambuda, Manodwara, Sitamata. When they try the child, you don't meow. Blocky out your measure, Messina, Kidakama, Setama, Mindelo, the Abima Mindelo, Setama, Miniame, Missy Metama. Pramara Gidabo, but with me, Missy Melet, Messitama, Miniama, Aram, not Rabe. Arana Kudoa, Kamakudo Pidida. Rubago the people so in Yondware, Nemega, Patibaga Nemepian. Zoja Abna Zodo Done. Abna of people so in Kama Saima, Mabose of Yawn. Kama say a chicken, I was in Tamas in Zozo Dora. Oh, Nemedi chain on Kona Kama. Niverna cannot be so in Kama Zoriga, no one down by. Oregon, Ubesa, and Nulon. Kodrabu, I'm a pilot Kodrabu. Kodrabu will say a number. Oregon, Ubesa, Nulon, Kodrabu, Anaria. Kama Kudutega, Yana Tamio Liva. Kama Gria Tega, Yana Tamio Liva. Kama Kudu was a German, Kama Gria Nata, Kudomo, Yanailo. Kama Kudu Liva. Yana Tamio, Liva Tega, the Baba Shipido. Kodrabu, Papito Kodrabu Pita. The Atodoma. Kama Bonga, Kama say. The Kama say na Rubago, Piquin Mashibu. Chapiare, then you do a Koda Buddha, Koda Bu, Kodaga, Nego Nue, Bua, Chisida. Do a da live. Kama, the Dama, Rubada. Who can a Kama? Do a dali. Divama Kama. Ubaga Ruba. Do Gua. Kilaraga, Zan. Promotion Pramazambo, to the example. As when Rubakudo say, Navapila. Tato, did I mean Aruba, Kudo say, Leva, Yanazoe, Rubagria, Nava, we are Arubagria, Leva. Wago, Jomon, PB, Ovida Kanago, Memo Patumale, Piao Chen, Piagenda Kamalebe, Mebo Mayakin. Who choosing be? Mebo Yaro Masoin, to the web, Porigan, Ubesa, Nulo, Kotrabu, Amati Kotrabu Jaro. Ruba Arubama Picket, Kotrabunam Jubu, Ruba Arubama Picket, Kotrabu Jaro, Kamama, Hego, Pisia. Me Homa Picket, Kotrabu Jaro. Uruzema, Aria,
ဖြစ်စေတာတရားချင်းမတူဘူးနာမည်ချင်းတူတယ်အဲ့ဆိုတော့ဗျာပရိက္ခဥပ္ပဇာလို့ဂေါတရကိုဖြစ်ပြီးရင်မဲ့ပြီးရင်ဖိုးတန်းဖြစ်တာမဲ့ကကိလေသာကိုတတ်တာဖိုးကကိလေသာကိုငြိမ်ပေးတာလောင်နေတဲ့မီးကိုရေနဲ့ဖြန်းနဲ့လောင်လိုက်တဲ့အခါမှာမီးကသေသွားပြီမဲ့အငွေ့ကကျန်တာကိုအဲ့ဒီအငွေ့ကိုတတ်ပေးတာကဖိုးဒီမှာပဲအငွေ့ကျန်တာမဟုတ်ကိလေသာမှလည်းအငွေ့ကျန်တယ်အဲ့ဒီငွေ့ကိုတတ်ပေးတာဖိုးဒီကျင်မရကိုနှစ်ကြိမ်ဖိုးအဲ့ဒါမှငြိမ်သွားတာပရမဇုဖြစ်တဲ့မဲ့ကိုသောတာပတ္တိမဲ့လို့ခေါ်တယ်အခုတို့ကိန်းတာကဒေချင်နဲ့ဝိသေကိစ္စဒေဂရတံပြုတ်၄ပါးဝိသေကိစ္စတစ်ပါးအခုတို့12ပါးမှာ5ပါးပဲချက်ချင်းသိတယ်နော်အဲ့မှာချက်ချင်းမငြင်းဘူးဖို့နှစ်ကြိမ်ညှိပေးတယ်အဲ့ဒါမဲနဲ့ဖို့အတွဲရဲ့ပဋ္ဌာန်းမဲ့တက္ကရာမိမဲ့တက္ကရာမိမဲ့ကမပယ်ဘူးပါအောင်လုပ်ပေးတယ်ကာမရာဂနဲ့ပြပါတော့ပါတယ်ဒါကြောင့်မို့ဘယ်ဟာကိုမှတန်တန်ဆွဲမချစ်တော့တော်တန်အာယုံသိခံနိုင်တာနောက်တစ်ဆင့်တက်တယ်အနာဂါမိမဲ့အဲ့အနာဂါမိမဲ့ကြားတာနဲ့တကယ်နဲ့ဒေါသမှုစိတ်နှစ်ပါးတန်းသေးတာတန်မငြိမ်ဘူးဖို့နဲ့ပြန်ငြိမ်ပေးတယ်အဲ့ဒါဆိုရင်အနာဂံဖြစ်တယ်အနာဂံမှာအကုသိုလ်စိတ်9ပါးမရှိဘူးဒီကရတံပြုတ်4ပါးဝိသေကိစ္စ1ပါးဒေါသ2ပါးမရှိဘူးအဲ့မှာ5ပါးကျန်5ပါးဩဒိစ္စ1ပါးရဲ့ဒီကရဝိပြုတ်4ပါးရဲ့အဲကြောင့်တန္တရာဆိုတာရှိနေတာဘာဖြစ်လို့ရှိတာလဲလောဘရှိလို့ပေါ့ဒီကရဝိပြုတ်ဆိုတော့လောဘပဲချစ်တော့မချစ်ဘူးရရင်ယူမှာအဲ့ဒါမျိုးဘုရားတို့ကြောင့်မဟုတ်ဘူးရယူမှာမဟုတ်ရအောင်ယူမှာအဲ့လိုလူဖြစ်ချင်တယ်နဲ့ဖြစ်ချင်တယ်ဟောနောက်ဆုံးအရတ္တမဲ့ရောက်ရလဲရရောဗျာဒီကရဝိပြုတ်4ပါးနဲ့ဩဒိစ္စကိုလုံးဝတက်ပြစ်တာတက်ပြစ်လိုက်တော့ချက်ချင်းကမငြိမ်းဘူးလေဖို့ဒါကြောင့်အရတ္တဖို့လက်တင်ကြတော့လုံးဝညင်းသွားတယ်နောက်ထပ်ခန္ဓာဆိုတာမရှိတော့ဘူးအဲ့ဒီဇော26ပါးကျတော့အပ္ပနာဇောလို့ခေါ်တယ်29နဲ့26ပေါင်းရင်55ပေါ့ဦးဇင်းတို့တွေ့ဆိုရင်လေမြန်မြန်ဆန်မရှိဘူးဇော55ပါးမှာဦးဇင်းတို့တွေ့အခုလက်ရှိဖြစ်နေတာမြန်မြန်ဆန်မရှိဘူးမာကုသိုလ်10ပါးနဲ့အကုသိုလ်12ပါးပဲရှိတယ်ရူပကုသိုလ်ဘယ်မှာလုံးမလုပ်သေးတာအရူပကုသိုလ်ဘယ်မှာပဲစွတ်တော့မရစိတ်တွေကပြောင်းမှုဆိုတာကောင်းတဲ့ကျင့်ကိုကျင့်မှမကောင်းတာကျင့်လို့တော့စိတ်လုံးဝမပြောင်းဘူးအကုသိုလ်ပဲကာမကုသိုလ်ပဲရူပကုသိုလ်အရူပကုသိုလ်ဖြစ်မှမချင်းနဲ့မရဘူးဒါကြောင့်အကျင့်နဲ့စိတ်ကိုပြောင်းရတယ်အလုံးနဲ့စိတ်ကိုပြောင်းပြီးလို့မရဘူးဟိုအလုပ်တွေလုပ်ရရစိတ်ညစ်လို့စိတ်ပြေလေးပြလုပ်တာကြိုက်သလားလောက်ကာမအဲ့ဒီပုဂ္ဂိုလ်ရဲ့သိရင်တော့လမ်းကအပယ်လဲဖြစ်မဲ့လူနဲ့ဖြစ်မဲ့ဒီတဲ့မပေါ်ဒါကြောင့်မို့အကျင့်ပြောင်းပေးပါအဲ့ဒါကြတော့မျောတော်တာမြင်နေလို့မရဘူးကြားနေလို့မရဘူးအဲ့ဒါကိုလို့လည်းပြောရင်တရားထိုင်တယ်လို့ပြောတာဘာဖြစ်လို့တရားထိုင်တယ်မတရားတော့ပဲနေလို့ဘာနဲ့ပဲလဲဆိုရင်အောင်နဲ့ပဲပြတာမြင်တာကြားတာနားတာစားတာထိတာမရှိတော့အကုသိုလ်ငါ့ကိုသက်တာစိတ်ပဲရှိတယ်ထင်ရလွယ်သွားတာပေါ့ရှင်ပြန်စိတ်ကိုထင်လို့မလွယ်ဘူးမျက်စိဖွင့်နှကြည့်ထင်ရသိခဲ့တယ်ဒီနဲ့ငြိမ်မနေဘူးငြိမ်မနေငိုက်လာတာဟိုကြည့်လိုက်ဒီမြင်ဒီလိုလှည့်နေမှဘူးမခက်ဘူးလားစိတ်ကတခုတည်းလေအဲ့ဒီစိတ်ကိုမထင်ဘူးတော့ခက်တယ်ဘာဖြစ်လဲစိတ်ကိုထင်နေတယ်လေအနားမှာကောင်းနေချတာကျန်တာမှမှန်ဘိုင်းလဲသွားဘာဖြစ်လဲကုသိုလ်နဲ့အိတ်တာပဲနှုတ်တော့ကုသိုလ်နဲ့ထားပေါ့ဒီတဲ့ခါမှာကုသိုလ်နဲ့သိမှာပဲအလုံးစော55ပါနော်ဦးဇင်းကဖြစ်နေတာဇောက20ပဲဖြစ်တယ်ကာမကုသိုလ်ဇော10ပါးရဲ့အကုသိုလ်ဇော12ပါးရဲ့ကာမကုသိုလ်ဇော10ပါးဆိုမှဦးဇင်းကဖြစ်တာတပါးပဲဖြစ်တာ10ပါးစလုံးဖြစ်ဖို့အကုသိုလ်ကြတော့မဟုတ်ဘူးဗျာ12ပါးခဲ့တာလောဘတန်းစီပြီးဒေါသတန်းစီပြီးဒါကြောင့်မို့လေအရိယာရဲ့မျက်လုံးထဲမှာတဲ့ပုရုဇဉ်တွေဟာတဲ့ဒီစိတ်ပေါ်မှာပေါ့နော်ရှောက်တဲ့လမ်းအကျိမဟုတ်ဘူးကျင်းချင်းလေးဒီဘက်က10ဒီဘက်ကကြောက်လမ်းလျှောက်နေကြတာဥရတယ်ကြည့်ဟောဒီကောင်ကြားတော့မှာပဲ
ဘယ်ဖြစ်ပဲကြာကြာဆက်တဲ့ကြာနေရင်းနဲ့တေးမှာပဲကြောက်တဲ့ကြာလည်းပဲတေးမှာပဲအဲ့ဆိုတော့တော်တော်သတိထားနေရတာအမှကြီးလည်းမဆိုင်ပါဘူးအဲ့ဒါနဲ့ပြောနေတာကြာတေးအေးတာပဲဆိုတာမျိုးနော်ပညာဇောလုံးငန်းဆောင်ရွက်ပုံစိတ်ဆိုတာကညံ့လို့တာမဟုတ်ဘူးအာယုံကိုပြီးပြီးတော့စိတ်ကဖြစ်တာအဲ့စိတ်ဖြစ်ပြီးဆိုရင်ကာမကုသိုလ်ကလူနဲ့ဖြစ်စေတာအကုသိုလ်ကြတော့အပယ်ကျစေတာရူပကုသိုလ်ကရူပဘုံကိုရောက်စေတာအရူပကုသိုလ်အရူပဘုံရောက်စေတာမေကုသိုလ်ကကိလေသာတတ်တာပုဂ္ဂိုလ်ကကိလေသာကိုငြင်းပေးတာအဲ့ဒီအလုပ်ကိုလုပ်တာမလို့ပါဟောဇောလုံးငန်းစိတ်တွေကသူ့သူမနေဘူးအမြဲတမ်းလှုပ်နေတာဟာဒါကြောင့်မို့လေလူပန်းနာလည်းစိတ်ပန်းနာပို့ဆိုတယ်လူပန်းနာနားလာလွယ်တယ်စိတ်ပန်းနာနားလာမလွယ်ဘူးအဲစိတ်ကိုပင်မခံပါနဲ့ဘာဖြစ်လို့စိတ်ကပင်မအတွေးများလို့ပင်မဒီဘယ်လိုတင်တော့ဘောနော် hard working နဲ့ smart working ဆိုတာနှစ်ခုတွေ့ရတယ်ပညာမတတ်တဲ့ပုဂ္ဂိုလ်တွေကအလုံးကျန့်လောက်ရတယ်ပညာတတ်တဲ့ပုဂ္ဂိုလ်ကအလုံးချောလောက်ရတယ်ဘယ်သူပင်မမယ်ထင်လဲပါမန်မျက်စိနဲ့ကြည့်တဲ့အခါမှာ hard working ကာယလုံးသားတွေကပင်မတာပေါ့ဒါပေမဲ့စားနိုင်တယ်ပေါက်နိုင်တယ်အိတ်နိုင်တယ် smart working တမှာအဲဘောမှာနေတော့ချွေးပြန်နေတာနားတဲ့အချိန်ထိအလုပ်လုပ်နေရတာစိတ်ကလုပ်တယ်ကာယသမားကြတော့နားတဲ့အချိန်မှာလုပ်စရာလိုတော့ဘူးပင်မလို့တန်းအိပ်ပြော်တယ်ညာနာသမားကြတော့အခန်းထဲမှာအဲကွန်ခန်းထဲမှာလည်းပဲတနေ့ကုန်ထိုင်ခဲ့ရတာကိုလည်းပင်မနေပြီဒါပေမဲ့အလုပ်တွေမပြီးမှဆိုလို့အဲ့ဒီအလုပ်ကိုတွေးနေတာလဲစိတ်ပင်နေတယ်အဲ့ဒီလူတွေပဲယူတာအဲ့ဒါဘုံမယူဘူးပဲကားလို့သမားဆင်းတာပဲစိတ်ကလူတယောက်သိပင်ပန်းစေတယ်အဲကြောင့်စိတ်ပင်ပန်းတဲ့လုပ်ငန်းတွေလုပ်တာကောင်းတယ်လုပ်နေကြဆိုရင်တရားမှတ်တဲ့တင်ကိုကျင့်ရတယ်ဒါပြပြနေပဲဒါဆေးပဲလူတွေကတွေးတယ်ပေါ့နော်အော်ခန္ဓာကိုပင်ပန်းတာအဲ့လိုမပြောရင်အိတ်စိတ်စားမှာပေါ့သွားပြီအိတ်စိတ်စားမှာအိတ်ပြောတဲ့လူတယောက်မကြောင်ကြက်တယ်လို့ပြောဒါပေမဲ့တရားအိတ်စိတ်ကိုဆောင်းထားရင်လေအမှမလို့ဘူးတရားသာမှဘာဖြစ်လာလဲကြာရင်အိတ်တက်လာတာမပူနဲ့ပြီးတော့လေဒါကအိတ်တဲ့ချိန်နားတဲ့ချိန်လှုပ်တဲ့ချိန်မှာလည်းခွင်းတော့တက်လာတယ်ကြာတော့ဩငါလုံးမတရားမလို့ဘူးအလုပ်ကိုမှန်ကန်လုပ်မယ်မပြီးလို့လည်းဝါရီမဖြစ်ဘူးငါမလုပ်ဘဲနဲ့နေလို့မပြီးတာမှမဟုတ်တာလုပ်လို့မပြီးတာလေမပြီးတာအတွက်တော့ပူမနေတော့ဘူးလက်ခံသွားတာစိတ်ဒါကြောင့်တရားမြင်မြန်ထိုင်ရတယ်အလုပ်ပင်မလေးတရားထိုင်ရလေးအခုအလုပ်ပင်မလေးဆိုအိမ်လူရင်းဒီကောင်းတာကြတော့လူကျင်လိုက်တာကောင်းတဲ့စိတ်ကြတော့မမွေးဘူးခေတ်ကပြောတာခေတ်လူတွေပြောသိမှန်တယ်စူတောင်းဟုတ်တယ်စူတောင်းမရဘူးတရားဆိုတာစူတောင်းလို့ရတာမဟုတ်ဘူးကျင့်ယူမှာပမာလေးအကျင့်ပါနေတယ်ဩဃာတာလေးနဲ့စိတ်မပါတယ်ပါဆိုတာလာပြီးတော့တောင်းနေတာနဲ့အပယ်လေးပါကတ်တော့ရပြည့်ရှိပါညနေ9ပါနာမည်96ပါပြီးရင်လက်ဖို့လေးပဲရက်တူနဲ့လောက်ပုံကရက်တူနဲ့ပါသေးဘလူလူနေဒါကြောင့်မို့စိတ်ပင်မခံပါဘူးလို့လည်းပဲစိတ်ပင်မခက်ပူးပါတယ်နောက်ပိုင်းမှာစိတ်ပင်မတာတော်တော်ပင်မတာပဲပင်မလို့အိပ်ပါတယ်အဲ့လိုမပြောဘူးဗျာဘယ်သူမှနောက်ဆက်တာမဟုတ်ဘူးနော်ဘယ်သူမှနောက်ဆက်တာမဟုတ်ဘူးကိုယ်စိတ်ကကိုယ်ပြန်နောက်ဆက်တယ်အဲ့ဒါကြည့်တော့စိတ်ဆိုတာတော်တော်အောင်စရာကောင်းတာပဲစိတ်ကောင်းထားရင်သက်သာတယ်စိတ်ကောင်းထားရင်ပင်မတယ်နော်မင်းတို့မသိပါဘူးကွာငါတို့ပင်မတာမှန်ပါတယ်မသိလို့ပေါ့သိရင်လာပြောတာကြာပြီတခါကြီးဒီလိုပြောလို့ရတာပေါ့တကယ်မသိပါဘူးဒါမှကိုသိအောင်လုပ်နော်အဲ့ဒါဇော55ပါကိုမှဖြစ်တာကိုအရင်ကြည့်မဖြစ်တာကိုသိဖြစ်အောင်လုပ်ပြရတော့မရသေးဘူးဆိုရင်ရအောင်လုပ်ပါရပြီဆိုရင်ပေါ်အောင်လုပ်ပါခက်တာမရသေးရင်မလုပ်တော့ဘူးဖေးရမေဘလို့တကယ်ပြောနိုင်လေမလေးထေရဝါဒ9နိုင်ငံမှာဗမာနိုင်ငံအသာဆုံးပြီးတော့ငါတို့အမြတ်ဆုံးအဲ့ဒီလိုပဲအပယ်ဆင်းသွားတာဒီဟုတ်တာမဟုတ်တာနောက်ထပ်ပေါ့နော်မာစီဆရာတော်ကြီးနဲ့တသမီစကားပြောတာနောက်ထပ်ဘုံမှာထင်ပါတယ်ပါဠိလိုကြီးပဲပြောတယ်
ဦးဇင်းတို့နှစ်ခါသုံးခါတော့နားထောင်ရတယ်လူစင်တော့ဘာသာပြန်မရမှာပေါ့ဦးဇင်းတော့ပါဠိစကားနားလဲတာဟုတ်မာသီဆရာတော်ပြောတယ်ပါဠိစကားနဲ့နတ်သမီးတို့ပြောတယ်ပုဂ္ဂိုလ်ပြောတယ်ပါဠိစကားတော်ကွာတယ်ဗမာနဲ့ဗမာအင်္ဂလိပ်စကားပြောတယ်အင်္ဂလိပ်စကားပြောတယ်အဲ့လိုပဲအပိသံပါတယ်ဟောတော့ native speaker ပြောတာမာသီဆရာတော်တော်သိကျင်နေတယ်မေးတယ်လူတွေသိကျင်ပါမှာပေါ့ဗမာနိုင်ငံကသိပြီးတော့နတ်ပြည်မှာရှိတဲ့နတ်သမီးဘယ်လောက်များလဲစဉ်းစားတယ်တွေ့ဘူးဘာလို့နေရမတွေ့ဘူးလေအဲ့ဘောလေဒီတမီတဲ့နေရာသွားလို့ဖြစ်မှာပေါ့ပြမှတ်ပြီးတော့အဲ့ဒါဒီငါတို့နိုင်ငံမှာလေထေရဝါဒနှစ်ထောင်နဲ့ချီကြာခဲ့ပြီအဲ့ဒီ17ရာစုပြောရမှာပေါ့တကယ်17ရာစုအပြည့်မဟုတ်သေးဘူးတစ်တမြန်လေး1044ခုနှစ်မှာစခဲ့တာဟုတ်အခု2021ရောက်သွားပြီနှစ်ပေါင်းထောင်နဲ့ချီကြာခဲ့ပြီအခုထိမရင်ကျေးသေးဘူးဘာဖြစ်ဆိုတော့မြင်ကြားနံစားချိနောက်ကိုပဲလိုက်တာတိတဲ့နောက်ခနဲ့အဲ့ဒါမှားပါတိတဲ့နောက်လိုက်ရင်မြင်တတ်တယ်ကြားတတ်တယ်ပြီးတော့နံတတ်တယ်စားတတ်တယ်ထိတတ်တယ်အဲ့လိုမဟုတ်ဘဲနဲ့အတိနောက်မလိုက်ရင်တော့မြင်နဲ့မမြင်တတ်ဘူးကြားတယ်မကြားတာဒါကြောင့်ကုသိုလ်လုံးနေတယ်ဘလို့မှကြည့်လို့မရဘူးအခုပါတယ်နေကြလို့ပေါ့ဖျားပေါ်မှာနေဘလို့မှကြည့်လို့မရတာမေးကြည့်ကုသိုလ်ဖြစ်လာတော့မဖြစ်ဘူးနေတတ်တယ်ဒါကြောင့်စိတ်ကိုယဉ်ကျေးအောင်လေ့ကျင့်ရတယ်စိတ်ယဉ်ကျေးရင်ရုပ်ယဉ်ကျေးတာပေါ့လူတွေကလေစိတ်ကိုပြင်ဖို့စိတ်မကူဘူးရုပ်ကိုပဲပြင်တာရုပ်ကိုပဲပြင်ရုပ်လည်းမလှဘူးစိတ်လည်းမလှဘူးစိတ်ပြင်ရုပ်လည်းလှတယ်စိတ်လည်းလှတယ်နော်အဲကြောင့်ဦးဇင်းတော်မှာဖြစ်နေတာ6ခုမြင်ကြားနံစာတိ5ခုအဲ့ဒါတော့အမြဲတမ်းမဖြစ်ဘူးကာမကုသိုလ်အကုသိုလ်ဦးဇင်းတော်ဖြစ်တာမနောဓမ္မကြတော့အဲ့လိုမဟုတ်ဘူးရူပကုသိုလ်အရူပကုသိုလ်တိုးလာတယ်မေကုသိုလ်ပုဂ္ဂိုလ်တိုးလာတယ်ဒါကြောင့်မြင်မတဲ့ဘဝကိုရခြင်းနဲ့ပြီးတော့ကောင်းမွန်တဲ့အကျိုးကိုရခြင်းနဲ့ဆိုရင်တော့စိတ်ထဲမှာထိတ်ထားဖို့လိုအပ်တယ်မကောင်းတာနဲ့တော့လို့မရဘူးကောင်းတာနဲ့လို့မရမှာနော်ဒါဇောလုံးနဲ့လုပ်တဲ့စိတ်က55ပါကျန်တဲ့ကတော့မထူတော့ဘူးတရံလုံးနဲ့ကြည့်အောင်အဲ့ဒီဇောဆုံးမှာပင်စားတော်တော်ကြီးမှာအတိမန္တာယမနောတော်ချင်းဝိဘုဒ္ဓံဖြစ်မဲ့ဆိုရင်ကာမတတ္တဝါတော်ကာမဆိုအဆုံးမှာအိဋ္ဌံရဲ့ဆွမ်းအဖြစ်သို့မဟုတ်ရှေးကံနဲ့ဇောစေတို့ဆွမ်းအဖြစ်ပါဟိကာမဝိဘက်8ပါအာဟိမနောဝိညာဏတခောတဏ္ဍိနာ3ပါပေါင်း7ပါးသောစိတ်တွေတရံကိစ္စကိုဆောင်ရွက်ပြီးဖြစ်ပေါ်လာတဲ့တရံကိုပြန်တွေးတာဇောကကောင်းတာလုပ်ရင်တရံကကောင်းတာအောင်ပြုနိုင်တယ်ဇောကမကောင်းတာလုပ်ထားရင်တရံကမကောင်းတာအောင်ပြုတယ်ပြန်ကြည့်ကိုပြန်တွေ့ဒီမှာပြန်ကြည့်စရာမလိုလူတယောက်ဆဲခဲ့တယ်ပြန်တွေ့ဆဲတာပဲပေါ်တယ်ဘာမှမဟုတ်လူတယောက်ကိုကျင်ကျင်နာနာဆက်ဆံခဲ့တယ်ပြန်တွေ့စိတ်ထဲမှာကျင်ကျင်နာနာပြန်ပေါ်မယ်ဒီတော့ပုံမပေါ်ကိုလို့တဲ့ကိုပြန်ပေါ်လာလေအဲ့တော့ပါလေ action reaction ဆိုတာနော်ဒါအောင်စလို့တိတံပြောစရာမရှိဘူးဇောပဲဒီကပြောအောင်ပါဒီနေရာမှာဒါအောင်ဆိုတာရေဆန်သွားတယ်လှေရဲ့နောက်တော့ရေနှမ်းရဲ့အစင်လက်တို့ပဲဒီစရပါသောစိတ်တွေဟာတဲ့ဘဝင်ရဲ့အာယုံမှတပါအခြားသောအာယုံမှလှင်မြဲတဲ့အမှုနဲ့သွားနေတဲ့ဇောနတို့အစင်လိုက်ပါပြီးနှစ်ကြိမ်သို့မဟုတ်တစ်ကြိမ်ဖြစ်ပေါ်လေရှိတယ်ဒီလိုမျိုးဇောနမှာလည်းပဲဇောနမှာဖြစ်ပြီးမလို့ဘဝင်ရဲ့အာယုံသာဖြစ်ပါရဲ့နဲ့ဖြစ်တင်ပါရဲ့နဲ့မဖြစ်ပဲဇောတွေကအောင်ပြုတယ်အဲ့ဒီအာယုံကိုသာအောင်ပြုပြီးဖြစ်ပေါ်လာတဲ့အတွက်အဲ့ဒါကိုဒါလို့ခေါ်တယ်တကယ်ဆိုဘဝင်ဖြစ်တဲ့နာပေါ်ဇောနဲ့ကပ်ပြီးတော့ဇောကိုပဲအောင်ပြုတာမလို့ဘဝင်မဟုတ်ဘူးလေဒါရောဘဝင်နဲ့ဒါမှမတူလေပြန်ကြည့်ပေါ့ဘဝင်စိတ်က19ပါးရှိတယ်လေဘက်ကလည်း2ပါးမဘက်10ပါးမဘက်9ပါးနော်ပြီးတော့သုတလုံးနဲ့ဆောင်ရွက်ပုံဒီတော့မှာစိတ်တွေအလောက်ကထုံးစံပဲဖြစ်ပြီးရင်ပြတ်မှာနော်မတည်ရင်ဘူးဆိုတာပြောလို့မရဘူးလောက်ကြည့်မှသုတလုံးနဲ့သုတိဆိုတာရက်တာပြောတာအတိတ်ကလောက်ခဲ့တဲ့ကံတွေပိဿုပံမှာရှင်သန်နေတာပစ္စည်းပဲ expand ဖြစ်တာမဟုတ်နော်ခန္ဓာလည်း expand ဖြစ်တယ်ဒါပေမဲ့ရုပ်ခန္ဓာဆိုတာတဲ့နံခန္ဓာတည်သွားပြီရှင်မြရုပ်ခန္ဓာတည်နေသွားတာပဲမှန်ပါတယ်လေဘင်းသွားပြန်တော့သွားတာလေဘင်းပြန်တော့သွားမှာပဲဒါကတော့မတတ်နိုင်ဘူးနော်ကြည့်အောင်အဲ့ဒီတရားတော်နောက်မှာတဲ့ဘဝင်စိတ်များတာအဆက်မပြတ်ဖြစ်နေတယ်မသိမချင်းပေါ့ဗျာဝိသီဖြစ်ရင်ဘဝင်မဖြစ်ဘဝင်ဖြစ်ဝိသီမဖြစ်ဘူးဖြစ်နေမယ်မသိမချင်း
ပြီးတော့ဘဝင်စိတ်အစဉ်ပြပြီးတော့အဝဲဆန်းစိတ်စတဲ့ဝိထိစိတ်များဖြစ်ပေါ်လေရှိတယ်ဒါကတော့မသိမချင်းဝင်ဖြစ်တယ်ဝင်ဖြစ်တယ်အိတ်တဲ့ချင်းဖြစ်မယ်ငိတဲ့ချင်းဖြစ်မယ်ကျန်တဲ့ကြာဝိထိဖြစ်မယ်ဒီလိုမျိုးစိတ်တနိယမအတိုင်းနဲ့ဘဝတစ်ခုရဲ့သုတိခဏီတန်အောင်မသိမချင်းလို့ပြောတာဘဝင်စိတ်ဝိထိစိတ်တွေကအဖန်ဖန်တက်တက်ဖြစ်ပေါ်နေတယ်အဲ့ဒါဘဝဖန်တီးနေတာပဲသူအလကားဖြစ်တာမဟုတ်ဘူးဇောတွေပါတာကိုမြင်တိုင်းဇောကြားတိုင်းဇောဆိုတော့မြင်တဲ့ဘဝကြားတဲ့ဘဝဖြစ်နေတာဒါကြောင့်တန်ត្រာရှည်တဲ့ရှည်နေတာအဲ့ဒါမသိမချင်းဖြစ်နေတာတဲ့ဘဝရဲ့နောက်ဆုံးဘဝင်စိတ်ကိုလက်ရှိဘဝမှာရွေးလျှောကြောင်းဖြစ်တဲ့အတွက်သုတိစိတ်ကိုခေါ်ပါတယ်ဒါကြောင့်မို့အဲ့ဒီနောက်ဆုံးဘဝင်စိတ်ဟာသုတိချင်းလုပ်ငန်းကိုဆောင်ရွက်ပြီးဖြစ်ပေါ်လာတာပေါ့အဲ့ဒီသုတိစိတ်ရတယ်ပဲဘဝင်စိတ်လိုပဲ19ပါဘဝမသိမချင်းသုတိမဖြစ်သေးဘူးဘဝဘဝင်သိတော့ရင်သုတိဖြစ်သွားတာပဲဘဝနဲ့သုတိအတူတူပဲဒီလိုပဲသိမှာလေတူတူသိမှာတော့ပြောမှာပေါ့ဒီတော့မသိသူများသိတာကိုလည်းသိမှာပဲဒါကြောင့်မွေးလာရင်သိဖို့ပြင်တာပါဒါပေမဲ့ကံကောင်းတာဦးဇင်းတို့မွေးပြီးတာတမ်းမသိဘူးအဲ့ဒါဦးဇင်းတို့ပဲ chance ဖြစ်သွားတယ်မွေးပြီးသိရင်ဦးဇင်းတို့ဘာမှလုပ်ချင်မရဘူးကံကောင်းတာမွေးပြီးအခုနေနေတာဦးဇင်းတို့ဆိုရင်အခု45နှစ်ရှိသွားတယ်သိမဲ့ရက်ကိုဦးဇင်းတို့မတွေးတော့ဘူးအဲ့လိုလေမွေးပြီးရင်သိမှာဇာတိပိစယဇရာမရဏအခုရွတ်တော့အိုနေပြီမရဏသေဖို့ပဲကြံတော့တာအချင်းတန်းနေပြီလေကံကောင်းကြတော့အချင်းတန်းနေဆိုစကားရင်တော့အခုထိအချင်းမတန်းသေးဘူးမသေးသေးဘူးအဲ့ဒီမသေးလို့ငါမသေးဘူးရေကုတ်တက်တယ်ဆိုမဟုတ်တာရှောင်းမလုံးနဲ့ခွင့်ပေးနေတာချက်ချင်းမသေးခွင့်မပေးတာကိုခွင့်ပေးနေတာ1လူလည်းပြအောင်2နတ်လည်းပြအောင်3ပြမလည်းပြအောင်4နိဗ္ဗာန်လည်းရအောင်ကြိုက်တာကိုရွေးတော့မင်းတခုမှမရွေးတော့ရွေးစရာမလိုတဲ့4နေရာရှိတယ်အဲ့4နေရာဘယ်သူမှမရွေးဘူးငါငရဲကြရင်ငါခွေးဖြစ်နေတယ်ဘယ်သူမှမရှိဘူးဖြစ်သွားမှာဒါဆိုရင်ပဋိသန္ဓေကြားထဲမှာဘဝင်ရှိတယ်ဘဝင်ရှိတဲ့အတွက်ဒါဘဝင်ဆိုဘဝပဲဘဝရှိတော့ဘာဖြစ်လဲဝိထိဖြစ်တယ်မြင်မယ်ကြားမယ်နားမယ်စားမယ်ထိမယ်သိမယ်အဲ့ဒါအားလုံးကကုသိုလ်ဖြစ်နေတော့ကောင်းတာပေါ့သုတိအဆုံးတဲ့အခါမှာကုသိုလ်နဲ့ဆုံးတာလို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ဗျာရှင်သန်တဲ့အချိန်တွင်းမှာအကုသိုလ်ကြီးပဲလောက်သွားရင်တော့သုတိသိတဲ့အခါမှာလည်းအကုသိုလ်နဲ့သိရမှာပေါ့သုတိကြသွားပြီဆိုရင်မပူနဲ့သုတိမကြခင်မှာဇောအဟောင်းရှိတယ်အဲ့ဒီဇောရဲ့အကြောင်းတရားကပြန်လာတယ်ဇာတိကိုပြန်လာတယ်မမွေးခြင်းပါဘူးပြောလို့မရဘူးမရဘူးဗျာမမွေးအောင်လှုပ်ထားတယ်ပြောလို့မရပါအဲ့ဒါတခြားမှမရှိဘူးဇောထဲမှာရှိတယ်အဲ့ကြောင့်မသိခင်လောက်ရတာဇောဘာမှသိပြီးရင်တော့စိတ်ကူးမြင်နေမလို့ငါသိရင်လေသူများမျှဝေမှာပေါ့ပိဋ္ဌဘဝသာတို့ခေါ်ခြင်းလို့လားပြန်မေးကြည့်လေတိရစ္ဆာန်ဘဝသာတို့ခေါ်လို့မရဘူးဘယ်သူတွေကမရဘူးမရဲဆိုဝေးသူများကဲမှလွတ်မဲ့ဘဝကိုတော့မတန်တာကြပါနဲ့ဗျာကိုယ့်ကိုလုံးအောင်ရုံးကြနောက်ဘဝတွေရှိခဲ့မဲ့ဆိုရင်ဒုက္ခပေါအောင်ဒုက္ခပန်အကုသိုလ်နေဒုက္ခများအကုသိုလ်များတယ်ဒါကြောင့်ဦးဇင်းတို့မှာလေကာယကဒုက္ခစေတသိကဒုက္ခကိုရောစိတ်ပန်ချမ်းသာနေဖို့တော့လိုတယ်ကိုရောစိတ်ပန်ချမ်းသာဖို့ဆိုရင်ဒါနသီလများမယ်ဘာဝနာလည်းများမယ်ဒါနသီလကကိုယ်ကိုချမ်းသာစေတယ်ဘာဝနာကစိတ်ကိုချမ်းသာစေတယ်ဘဝရမယ်ဆိုပြောတာနော်နောက်ထပ်တော့မလို့ချင်ပါနဲ့ဘဝတော့မကောင်းဘလောက်ပဲကောင်းတာကိုခံစားနေတယ်ပြောမကောင်းတာတွေပဲကြုံရဘလောက်ပဲပြည့်စုံနေတယ်သောတိကလို့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်နေပါစေအောင်သူ့အိမ်အပိုင်သိမ့်မယ်လို့လာသေးတယ်။ပိုတဲ့ဒုက္ခကိုမကြုံခင်မှာဘဝဒုက္ခကိုကြုံတာလေ။အော်ပစ္စည်းဥစ္စာရှိရင်ဒီလိုအကုသိုလ်တွေဖြစ်နေပါလား။ပစ္စည်းဥစ္စာမရှိရင်အကုသိုလ်ကင်းမှာပဲ။ကိုအကုသိုလ်ကင်းတာမဟုတ်ပြောတာနော်။ကိုအကုသိုလ်ကင်းမှာမဟုတ်ဘူး။သူများအကုသိုလ်ကင်းတာ။ခိုးမယ်လို့လည်းမရှိဘူး။တိုင်းမယ်လို့လည်းမရှိဘူး။ရှိနေလို့ခိုးကျင်တာမရှိရင်ခိုးမှာမဟုတ်ဘူး။စတတလည်းသူကစားနေတယ်။နော်အဲ့ဒါကြောင့်ဒီပိစိကဗုဒ္ဓဖြစ်မဲ့ပုဂ္ဂိုလ်တော်မှာနုစဉ်ကာလမှာလူဆိုရလောတာကြိုက်သေးတာဟိုးဗျကိုယ်စဉ်ပြောလို့မရဘူးအခုလေဘဝကတအားကြီးမမြင်မာတာလေဝန်သားစရာ
The Gelumia, Koya Letema, Osai near Anna Shiji, didn't any young lao. Amakan, didn't any lao. Pare on it, neglect on it. Did I be Taji Messina that can go? Saya Buddha about the young and the Bobo, the kind of deep thin and a yellow, Loeva, then you know what, Mizima Bibra. Shanshanda, sending senior. And then, who do really say Jello by me, Sarah. And a Koyana de one legally. Accounts don't know Japura, do they? Mianubu do Abu Mobuno, wow, count at home shield. Cheatman. Suti, they don't end up with it. But do they? Ubakana in Anaba. Mahabe Sheba, Megobe, Uba. Piedonga Pica Bibi, Piet Tegema, Yamawe, Tilomio, Sudi Bina, Bridandi, Bina, Boeing, Baby, Witty, Peter Daka, Sudi Sesalibi, Oatomba Dima, Kama, Ruba Aruba, Oadoma, Kama Washide, Ruba Washid, Aruba Washid. Oadoma, say the same, the Biadimia, Kala Bello, the Biam, the Bian, Jim Niyama, now under the Kora. Another Bodo Yok, Bobo Jaro, so this is a Chobin, now Chobiazia, Shibu, not a piece of Shibu. That's when you know. Uduzin thought of Nagan Bogo Aloha, Boashi, one lemon, one lemon. One little level, put the Pilatam Hope. One little put a Dulanam Hobu, Navaga you go do it. Marodi, Kilina Shida, my memory up at Majano, Jusa, Lure, Maru one at Nagan Boa, to do be, maybe, Navy Timabe. Rabi me Nagan Bobo do 11. Tara Lede Kama, Kanas or Shibi Meadow, through a Buaman. Are we at about Akanita? Confine even. The Gona way to Rujaro, the Buddha Kalubo. Odamane, you want the cool. With a pranamita Wandawati, the cool. Being, are we at about that Kanita Nabo, Anu Kunabua. Arab Pongsense. The Kojin Dwama no do. Tell me the name do. Are we have being Adaba? To that, Akanita, Eddie Bong Yabiman, Nevan Dwama, Adamu with a Kayan, Nevan Dwana, to that. I charge and with a Pranamida Waladima, not that the bunch on the yam. Peter, are we here? Jamad Kababa, the Tawasama. The town, lay down shit on the bunch on Kabadi. Amyagi Jandi. Ayamo, Korama, Nana, Timbe, Kanda, Bian, Lomes, with a kind, Niven, some marble. Niven Yama Buddha with a harbor. I mean, Niven would $10 who pit zero. Kanda Mudana money, Kanda Mudana money. Kana Dokan, Tudom Yavani. But Duma Dokama Baby Kana go to Kabiba, Edolemia, Sadolemia. Lemia, Chini, Pandibima, Kanabe, Tumia Doka Bida, the car, Kanabida, Kaka, no, Arada. Piazza, Area, Pogomia, Toabida, Nevan, Yapo, Kanam Lujin, Malone. So, Udo Loneva, Adikudo Mido, Rubakudo, Arubaku, Kudo Pipisi, Adi Arubakudo, not the same David, Megudo, Pogudo Pido, Nevan Young, Chuzapo, Luadapon, Da Mian and Satin and Mian and Babu. Not what I could say, never. Can be Janet, Judiva, no? Tajamadia chicken, the Rosimian, Mimble by sensing Kala Lima. Tana did about a good Miago, Wamia Atom Nanjavas. The other Mari Pina Miago, the Tijan Wamia Atom Nanjavasi. The Magian Wamia Atom with a Tesaliva, Pine Chanton and Dimminga, Yasashi, the area of the Romia. Yet Mount Buvet, Lake Bango, Lamianzoa, yet Mount Bunando, the Romia, Kija Mazi, Gombe. Oda Tandana Siddham Taitatu Oda Tandana Siddham Taitatu Oda Tandana Siddham Taitatu Dandu, Dandu, Dandu.
ဒီနေ့လူဒီနေ့ကများလို့ကိုကျမ်းမှာစိတ်ချမ်းသာကြပါစေ